ก็ได้ตัวยาสูบไปมาแล้วได้เลยก็น้องก็แอนเทลจะคุยกันมาเชียเช่แอนเทลจะคุยกันเชียเอ้ยชิวมาละพอผู้หัวว่าปุ๊บว่าไปปุ๊บลีกันเลยที่เชียว่าสยบอีน้ำมาจะคุยกันมาที่เชียอ๋อฮัลโหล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 จะมาดูสายเราเนาะพี่เบียร์จะมาไหมจะมาเลยเนี่ยสาธิตในมือเฉินซีเลยโอ้จีน่าหูเบาเลยเจ้ายาหูเอออาไม่ยาหลับยาวมันจะอาจารย์มาช่วยผู้เชี่ยวอาจารย์ตีบีเนี่ยทั่วเนี่ยเนี่ยเซมิปีดีกูบอกเนาะสาธิตอายาไปยาเต็มหมดเลยอายาไปยาเต็มได้หรือว่าเนี่ยเนี่ยเราทุกข์ยากแต่บอกถ้า money growth เนี่ย inflation เนี่ยอาจารย์อ่ะ inflation สารดูไรที่ปีตามาเนาะ inflation เนี่ยปัจจัยปีส่วนใช่ไหมเลยว่าจะต่อยูปย้อนกลับไปตามเช่นไปเลยทีนี้อ่ะพี่ย้อนไปส่วนที่เชียงบ่เนาะที่เชียงไม่ย้อนมาบ่ที่เชียงสุราเนาะคู่ตะกบ้าลงไม่ย้อนมาแต่บ่เปย์ย้อนลุยมาเลยที่ modern economics มันยาวตัวเช่นเนาะสินุตต่อมันยาติดจ่าละมาบ่ติดจ่าเลยบ่เนาะอะคือเลยสีเสื้อบ่ส่วนเลยตะกบ้าลงตัดตัวเว้ยกูนั่งอะไรเว้ยนะตัวไลท์เต้นนี่แหละตัวบ่เนาะถ้าจำว่าที่ไอ้ที่ป่าวเป็นเจเนซีนุ่งนี่แหละไลท์เต้นจ้าเลยตัวสีบ้าเลยถ้าจำว่าที่มูสไพรส์ป่ะซีนุ่งตัวต่อมีมีอามีอาซูอ่ะเช่นมีอุบัติเหตุเต้นนี่แหละตัวสีละป่ะไอ้หน้าป่าลูกคนเลยส่วนอินฟลูเอนซ์ลูกคนเลยป่ะไอ้ที่อินฟลูเอนซ์เดฟนิชันอ่ะชื่อมาเลยเปลี่ยนไปตามชื่อมาเลยแต่ไม่ได้เปลี่ยนแท้ทาร์ว่าไอ้ที่ขั้นเลยเปลี่ยนไปแล้วไม่ต้องมาซูรูป่ะเนาะ the increase in the overall level of prices ป่ะแต่อินฟลูเอนซ์ลูกเปลี่ยนซีนุ่งเต้นเต้นลูกပြောမယ်ဆိုရင် overall level of prices ဒီပေါ့ tourism တို့စစ်နေတက်တယ်ဆိုရင်ဒါ inflation ဖြစ်တယ်လို့ဒါပြောတာပေါ့ဒါဆိုရင်ရှင်းပါတင်ခဲ့တယ်ပေါ့နော်ဒါဆို inflation ဘာနဲ့မရှာလုတ်တယ်လဲပေါ့ဘာနဲ့မရှာလုတ်ခဲ့တယ်လဲလို့ကျွန်မတို့တင်ခဲ့ပါတယ်ဒါတင်ပြီးသားအပိုင်းလေးတွေကိုပြန်ပြီးတော့နှွေးတယ်နှွေးပြီးရင်အဲ့ဒါနဲ့ပြန်ပြီးတော့မှချိန်ဆက်ပြီးတော့မှဒီခန့်ဆက်သွားမှာဖြစ်ပါတယ်ဒါကြောင့်မင်ဖလေးရှင်းကိုပြန်နှွေးလိုက်တဲ့သဘောပါပဲအကြငွေကြီးဖောင်းပွားတယ်ဆိုတာက overall level of prices တည်တက်တယ်ဒီနေရာပြအဲ့ဒီ inflation ကိုဘာနဲ့ပြန်ပြီးတော့ measurement လုပ်မလဲလို့ပြောရင်အကုန်တည်ပြီးသားပါ consumer price index CPI ဒါ CPI လည်းတွက်ထားကြပြီးသားပဲအဲအရင်တစ်ခါမှတန်တက်ဆိုတာ CPI နေတွက်ရတယ်ပေါ့နော် CPI နေတွက်ရတယ် inflation rate တွေတွက်ကြရတယ်အဲ့ဒါ inflation rate တက်တာတွေ CPI တွက်တာတွေတည်ခဲ့ပြီးသားပါဒါကြောင့်မို့ inflation ကိုဘာနဲ့ measure လုပ်မလဲဆိုတော့ CPI နဲ့လုပ်မယ် consumer price index နဲ့လုပ်မယ်ဒါမှမဟုတ်နောက်ဘာနဲ့လုပ်မလဲ GDP deflator နဲ့လုပ်မယ်ဒါလည်းပြောပြတာပါ GDP deflator နဲ့ CPI ရဲ့ခြားနားချက်တွေပါတယ်အဲ့ဒီအခါမှာလည်းတကြာနာနာတင်ခဲ့ပါတယ်ဒါကြောင့်မို့ GDP deflator နဲ့လုံနိုင်တယ်ဒါမှမဟုတ်လည်း other index နဲ့လုံမယ်ပေါ့ other index တွေလည်းကျမတို့နည်းနည်းနှစ်မျိုးသုံးမျိုးပြောပြခဲ့ပါတယ်အဲ့ဟိုစာအုပ်ထဲမှာလည်းရှိတယ်ဆိုပြီးတော့ data ပြောခဲ့ပါတယ်အမ producer price index တို့ပါလို့လည်းရှိတယ်ပေါ့နော်အဲ့တော့အဲ့ဒီမှာပြောချင်တဲ့တော့ inflation เนี่ยရှိကြတယ်အဲ့ဒီ inflation ကိုအများသောအားဖြင့်တော့တိုက်တာတာလေးတွေမမေ့ဖို့လိုပါတယ် CPI နဲ့တိုင်းမယ် GDP deflator နဲ့တိုင်းမယ်အခြား index တွေနဲ့တိုင်းမယ်ဆိုပြီးတော့မှတိုက်တာချက်တွေရှိတယ်ပေါ့เนาะဒါကတော့ထည့်ပေးထားတာပါဟိုဖြစ်လေးရှိတဲ့ဟာပေါ့2018တုန်းကဆိုရင် US မှာ inflation rate က 2.4% ရှိမယ်ဂျပန်မှာဆို 1.2% ရှိမယ်မက္ကဆီကိုမှာ 2.8% ပေါ့เนาะ Now Nigeria ဆိုရင် 12% ပေါ့နောက်ကတူရကီဆိုရင် 15% ပေါ့နော်အာဂျင်တီးနားဆိုရင် 32% စသဖြင့်ပေါ့ဒါက2018ခုနှစ်မှာ inflation rate ကိုကောက်ထားတဲ့ပေါ့နော်နောက် IMF ရဲ့အရာပြောရမယ်ဆိုရင် Venezuela မှာဆိုရင် 2018ခုလုံးကတစ်နှစ်တစ်နှစ်ကို 1.4% တက်တယ်လို့ပြောပါတယ် Venezuela မှာဒါမှမဟုတ် inflation တက်တဲ့အခါကျတော့ဒီ Venezuela မှာအဲ့အချိန်မှာရန်ကိုပြခေါ်မလဲငွေစက္ကူနဲ့ပတ်သက်ပြီးတော့တော်တော်များဟိုဒုက္ခရောက်ခဲ့တာလည်းရှိပါတယ်ဒါကြောင့်မို့ဒီ Venezuela မှာဆိုရင်တနည်းကို 1.4% တက်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်တရက်တရက်ကိုကုန်စည်ရဲ့ဈေးနှုန်းက 1.6 ရာခိုင်နှုန်းလောက်အထိတက်နေတယ်ပေါ့ဈေးနှုန်းကတက်နေတယ်လို့ပြောပါ 1.6 ရာခိုင်နှုန်းလောက်အထိတက်နေတရမှာနည်းနည်းအဲတရရှိတယ်ဆိုရင်နှစ်ကျက်ပေါ့နော်တဘောကတော့ကျောက်စီမှာဆိုအဲ့လိုပုံစံမျိုးတက်တယ်နှစ်တိုင်းတက်တယ်ပေါ့နှစ်တိုင်းဈေးတွေတက်တက်သွားတယ်ပေါ့နော်အဲ့တော့တနည်းတနည်းကိုလည်းဒီလောက်အထိတက်နေတယ်ပေါ့အဲ့လိုမျိုး extraordinary high rate of inflation ပေါ့အလုံးအမင်းပေါ့နော်အဆူဆူရွာရွာအဲ့လို inflation ဖြစ်နေတာဘာလို့ခေါ်လဲဆို hyper inflation လို့ခေါ် hyper inflation အလုံးအမင်းကြီးဖောင်းပွားမှုလို့ခေါ်တာပေါ့နော်အဲ့ဒီမှာ Venezuela မှာဖြစ်ခဲ့2018ခုနှစ်မှာနော် hyper inflation လို့ဖြစ်ခဲ့တယ်အဲ့တော့အဲ့လို
the alarming but extraordinary high rate of inflation lo hwa myo le shi dat ba de ai ta naw set shi ba so yin venezuela ma shi ke de now de ge lo mya sei nong a pyaw myan bo no about level prices di ja twa khe me so yin naw ba lo kho myan le so deflation lo kho ma bo deflation lo kho da ga a kho bo de akon long pyan pi lo pyan hnui pi twa de tabo ba me ho sat sat yin di inflation activity ဖြစ်တယ်အဲဆက်ပြီးတော့ quantity theory of menu ကိုဆက်ပြီးတော့တင်လိုက်မယ်ဆက်ပြီးတော့တန်းပြီးတော့ပြောလိုက်မယ်ဆိုရင်ချက်ချင်းကြီးအဆင်မပြေသွားမှာဆိုပါတယ်ဒါ inflation ရရှိမှာတင်ခဲ့တာလည်းတော်တော်ကြီးကြားနေတာဖြစ်တဲ့အတွက်ကြောင့်ဒီပိုင်းနှစ်ခုကတော့ပြန်ပြီးတော့နှိုးရီးလိုက်တဲ့သဘောပါပဲ inflation ဆိုတာဘာလဲနောက်ခုခက်တော်တော်များများပေါ့เนาะဒီခက်ကလာမှာအလိုက်ပေါ့เนาะဒီကမ္ဘာမှာလည်းပဲဈေးနှုန်းတွေအများဆုံးအဖြစ်တက်ရိတ်တက်ကြတာပေါ့တက်ရိတ်ကြီးရှိကြတာဒါကြောင့်မို့အဲ့လိုမျိုး overall level prices တွေတက်တာကို inflation လို့ခေါ်တာ၄နောက် inflation ကိုတိုင်းတာလဲ measurement နေ CPI နေ deflator တွေအများဆုံးအမြင် euro တွေက GDP deflator နဲ့ GDP deflator နဲ့တိုင်းမယ်အခြား index တွေနဲ့တိုင်းမယ်ဆိုပြီးတော့မှတစ်ခါပြောပါမယ်နောက်ဒါတွေကတော့အတွေ့အကြုံတွေရှိခဲ့တဲ့အကြောင်းရယ်ဗင်နီဇူလာလိုဟာမျိုးဆိုရင်တနည်းတနည်းမှာ inflation က 2.7% လောက်ကိုတက်တက်လာတာဖြစ်တဲ့ကြောင့်2018ခုနှစ်မှာသူ့ကို hyper inflation ပေါ့နော်အဲဒါ inflation မှာ hyper inflation ရှိတယ် extraordinary high rate of inflation လို့ပေါ့အလွန်အမင်းကိုဖောင်းပွားသွားတာပေါ့နော်နောက်ပြောင်းပြန်ဆိုရင်တော့ price တွေကျတာပေါ့နော် level prices တွေကျတယ်ဆိုရင်ဘာလဲဆိုရင် deflation လို့ခေါ်တယ်ဒါတွေကအကုန်လုံးပြန်နှွေးပြီးသားဖြစ်သွားမယ်အတုံးတုံးလေးတွေပြန်သိပြီးသားဖြစ်သွားမယ်အဲ့တော့ဒါတော့ဒီခါတော့ဒီ money ကိုစကျင်တာဖြစ်တဲ့အတွက်ကြောင့်ဒီခါတော့ဘာကိုစမှာလဲဆိုတော့ quantity theory of money ကိုရှင်းသွားမှာဖြစ်ပါတယ် quantity theory of money ကိုရှင်းသွားမှာဖြစ်တယ်။နောက်ဒီခြေခါတော့ကျွန်မတင်ခဲ့တဲ့အထက်မှာတော့ဟိုတင်တဲ့အထက်မှာမပါဘူးဆိုတော့ဒီအထက်တင်တဲ့အထက်မှာပါသွားမှာပါ။တနည်းအားဖြင့်ပြောမယ်ဆိုရင် government ကဒီ money တွေဟို print လုပ်နေဆိုရင်လည်းဟိုဘာလဲငွေစက်ကူရိုက်တယ်ဆိုရင်လည်းပဲဒါဈေးနှုန်းကတက်တာပဲလေဒါဈေးနှုန်းတက်တယ်ဒါလည်းတင်ငယ်ပြီးသားဖြစ်မှာပါတခါတည်းမှာအစိုးရသူ့ရဲ့ငွေလိုအပ်ချက်တွေကိုဖြည့်ဆည်းတဲ့အခါမှာလည်းဒီနည်းလမ်းနဲ့ဖြည့်ရတာလေးတွေလည်းရှိပါတယ်ဒါကဘယ်နိုင်ငံဘယ်အစိုးရမဆိုပါတော့သူ့ငွေကြေး finance လုပ်ဖို့လိုအပ်လာတယ်ဆိုရင်လည်း printing money လိုရတာတွေလည်းရှိပါတယ်နောက်ဒါမှမဟုတ်ရင်လည်းပဲချင်းငွေယူရတာလည်းရှိတာပေါ့နော်ဒါကိုဒီအစိုးရရဲ့ငွေကြေးလိုအပ်ချက်တွေကိုကိုယ့်ဘက်နဲ့ကိုယ် finance လုပ်တဲ့အခါမှာအစိုးရဒီအခွန်ကောက်မှရငွေတွေနဲ့လည်းလုတ်ကြတာပေါ့အခွန်ကောက်မှရငွေတွေနဲ့လုတ်တယ်အခြားရငွေတွေလည်းရှိပါပေါ့အဲအဲ့ဒီအတိုင်းပဲမလာဘူးဆိုလည်းဒီပြည်သူတွေစီကနေပြန်ချိရမျိုးတွေရှိမယ်အဲဒါမှမဟုတ်လည်းပဲနိုင်ငံတကာချိမယ်နိုင်ငံတကာဖွဲ့စည်းနေရနေချိမယ်ဒါမှမဟုတ်နောက်ဆုံးငွေကြေး finance လုပ်ဖို့လိုအပ်လာပဲဆိုရင်လည်း printing money တွေလုတ်ရတာမျိုးတွေလည်းရှိပါတယ်အဲကြောင့် printing money တွေလုတ်တဲ့အခါမှာဆိုလည်းဈေးနှုန်းကတော့ထိုင်ရတော့ပါဖြစ်တာလေဟိုအရှိအခန့်နဲ့ချက်ရင် money supply များလာတာဖြစ်တဲ့အတွက်ကြောင့်အစိမ်းလုံးကတော့ထိုင်လျောက်တော့ပါဖြစ်တာလဲဆိုရင်တက်သွားမှာပဲပေါ့နော်ဒါအရှိအခန့်နဲ့မှာတင်ခဲ့တယ်လို့ဟိုပြောတာပေါ့နော်ဟိုအရှိအခန့်နဲ့မှာဒါကျွန်တော်တို့ဒီ chapter 1ဒီ micro နဲ့ဆက်ဆက်တဲ့အခန့်နဲ့မှာပြောခဲ့တယ်ပေါ့နော်ဒါပြောခဲ့တယ်လို့ပြောထားတာဖြစ်ပါတယ်ဒီနေ့အပြည့်ဒီ quantity theory of money ငွေကြေးရေအတွက် theory လို့ခေါ်တာပေါ့နော်ဘာမှလို့ဆိုရင်တော့လဲ quantity theory of money ကိုငွေကြေးရေအတွက် theory ပေါ့အဲ့တော့အဲ့ဒီငွေကြေးရည်အတွက် theory ကရေရှည်ပေါ့ inflation ရဲ့ behavior ကိုရှင်းပြဖို့ကောင်းတဲ့ theory တစ်ခုဖြစ်တယ်ဆိုတာကိုပြောပြတာပါ။ဒါဒီအခန်းကိုစတဲ့သဘောပါပဲ။နော်ဒီအခန်းကိုစကြဖြစ်တဲ့အတွက်ကြောင့် money growth ကိုပြောမှဖြစ်တဲ့အတွက်ကြောင့်ဒီ quantity theory of money ကိုရှင်းမှဖြစ်တယ်။နော်အဲ့ဒီ quantity theory of money က inflation ရဲ့ behavior ကိုပြောသွားနိုင်တယ်ပေါ့နော် long run behavior ကိုပြောသွားနိုင်တယ်ပေါ့။ဒါကြောင့်မို့ဒါကိုလေ့လာမယ်ဆိုပြီးတော့မှဒီ chapter ကိုစပါတယ်လို့ပြောတာပါ။နောက်တစ်ခုကပြန်မှကျွန်မပြန်ရှာတော့ဒါကဘာနဲ့ပြန်ချိန်မလဲဆိုရင်ဈေးနှုန်းနဲ့ value of money နဲ့ပြန်ချိန်သွားမှာဖြစ်ပါတယ်ဈေးနှုန်းနဲ့ value of money နဲ့ပြန်ချိန်သွားမှာငွေကြေးတန်ဖိုးနဲ့ပြန်ချိန်သွားမှာဖြစ်ပါတယ်ဒီနေရာမှာစကလုံးတစ်လုံးက value of money ပေါ့ငွေကြေးတန်ဖိုးနဲ့ပြန်ချိန်သွားမှာဖြစ်တယ်ပြရကြတော့ price level အကုန်တည်ပြီးသားပါ CPI နဲ့တိုင်းတိုင်းပဲ GDP deflator နဲ့တိုင်းတိုင်းပဲပြန်ပြောပြတာပါနော် DP ကဒီဈေးနှုန်းဖြည့်ဈေးနှုန်းဆင့်တွေကိုတိုင်းတာတဲ့အခါမှာ CPI နဲ့တိုင်းရင်တိုင်းပဲနောက် GDP နဲ့တိုင်းရင်တိုင်းပဲတနည်းအားဖြင့်ပြရကြတော့ဒီ basket of goods ပေါ့ကုန်စည်တစ်ခုကိုဒါတက်မှတ်လိုက်တာပေါ့
ตั้มมาไล่เด็กกองสีทุกคนตั้มมาบีเอ็ดกองสีเอเซนงตายหน้าบ่น้องวิจิเนตายหน้าบ่อาจจะตายเนี่ยอุ้มมาสบายดูดี price ก็ปีลูตั้มมาไม่สูง value of money บ่ value of money ก็จะรับรู้ปีตั้มมาลุยาเลยส่งว่ามันปีลูตั้มมาลุยาถ้าเรนเนี่ยมาตัวไปบ่น้องนั่นมาไปจ่ายน้าไว้มาเพียงทีนี้อันนี้สีน้องว่าปีลูเปลี่ยน value of money จะรับว่ามันปีบ่อาจจะสีน้องแต่ละส่วนวิจิเอตั้มมาแบบพิจารณาจ่ายถ้าเราจะมาเปลี่ยนตัวมันยาโอ้ตีจ้ามาเลยตีได้เลยโอ้กูว่าเนี่ยกูเลยตีจ้ามาว่าอันนี้เราเซนงเนี่ยแต่ละร้านเนี่ยกูเลยทำมาไกลเนี่ยงูจีเอตามูเรียแบบที่ด่าเลยส่วนจ้าตัวละเนาะงูจีเอตามูเรียจ้าตัวไอ้เนาะที่งูเซนงเนี่ยงูจีเอตามูเสสจีอาบ่เนาะทุกเซนงเซนงูจีเอตามูเป็นลูเสสเลยส่วนเจ้าเนี่ยเสสเดลูเป็นลูยาละบ่เซนงเดลี่ลี่งูจีเอตามูเรียจ้าเลยลี่ถ้าจะมู price level ปีลูตั้มมาไม่ส่วน value of money one by ปีลูตั้มมาไหมတနည်းအားဖြင့်ပြောမယ်ဆိုရင်ပြီးဟိုကြတော့မရှာမဲ့ကို money နဲ့လုပ်တယ်ငွေကြေးနဲ့လုပ်တယ်ငွေကြေးနဲ့လုပ်တယ် value of money ကိုကြတော့ one mind ပြီးတော့တတ်မှတ်ပြီးတော့ဘာနဲ့မရှာလုပ်လဲဆိုရင် cost ကုန်စည်နဲ့လုပ်တယ်ကုန်စည်နဲ့လုပ်တယ်အဲအဲ့လေးနဲ့မှတ်ထားပြီးပါနော်ဒါပေမဲ့လွယ်လွယ်လေးပြောရင်ကတော့ဈေးနှုန်းနဲ့ငွေကြေးရဲ့တန်ဖိုးတွေကကြောင်းမြတ်ဆက်ဆက်တယ်ဈေးနှုန်းတက်ရင်ငွေကြေးရဲ့တန်ဖိုးတွေကျအခုဆို inflation ရှိနေလဲဆိုရင်ငွေကြေးဖောက်ပွားရဲဆိုရင်ဘယ်လိုပဲပြောလဲထဲမှာရှိတဲ့ငွေကြေးရဲ့တန်ဖိုးကကျသွားမှာပဲဒါကြောင့် value of money နဲ့ငွေကြေးနဲ့ဆက်ဆက်တာဒီနေရာဒီ concept ကြီးပေါ့နော်အဲ့တော့ဟိုကျမတို့ကဘာမှမလုပ်တာလေအခုဈေးနှုန်းနေတက်လာတဲ့အခါမှာကျမတို့လက်ထက်မှာရှိတဲ့ငွေရဲ့တန်ဖိုးဒီနေရာဖြင့်ကျသွားတာပဲအခုစံတူရင်တော့ငွေ1000ရှိရင်စံတူဝယ်လို့ရပြီမယ်အခုငွေ1000အရှင်စံတပြေဝယ်လို့မရတော့ဝယ်လို့ရတော့အဲ့လိုဆိုရင်ကိုယ်လက်ထက်မှာရှိတဲ့ငွေရဲ့ဝယ်နိုင်စွမ်းအားလို့ပြောမှာပေါ့နော်ဒီနေ့အဖြစ်ပြောမယ်ဆိုရင် purchasing power လို့လည်းပြောလို့ရတာပေါ့ purchasing power လို့ပြောလို့ရတယ်ဒါ purchasing power တွေဘာဖြစ်တာလဲဆိုရင်ကျသွားတာပေါ့နော် purchasing power တွေကျသွားအဲ့တော့ဝယ်နိုင်စွမ်းအားတွေကျသွားတယ်ဒါမှမဟုတ်ဒီနေရာမှာတော့ကျွန်မတို့ theory ပြောမယ်ဆိုရင်ဈေးနှုန်းကို price level လို့တတ်မှတ်မယ် price level လို့တတ်မှတ်ဆိုရင်သူ့ဘာtimeless ဆိုရင် measurement ကဘာနဲ့ timeless ဆိုရင် money နဲ့ time နဲ့ price ကို value of money ကကြတော့ 1 mile ပြီလို့တတ်မှတ်လိုက်တယ်ဒီနေ့အပြင်ပြောမယ်ဆိုရင်ဒေါ်လာရဲ့တန်ဖိုးပေါ့လေ 1 mile ပြီဆိုတဲ့တဘောကကျမတို့ကြောက်လို့ဆိုတဲ့ကြက်ရဲ့တန်ဖိုးပေါ့ဒေါ်လာကြဒေါ်လာရဲ့တန်ဖိုးပေါ့သူ့ဘာနဲ့ time လဲဆိုရင် cost ကုန်စည်နဲ့ time ပဲပေါ့နော်ကုန်စည်နဲ့ time ပဲကုန်စည်နဲ့ time ပဲပေါ့တကယ်လို့ဈေးနှုန်းက2ဒေါ်လာဖြစ်ခဲ့မယ်ဆိုရင်နော်ဒီကန်ဒီရဲ့တန်ဖိုးကိုကြည့်မယ်ဆိုရင် 1 mile 2ပေါ့ 1 mile 2ပေါ့နောက်တော့ဈေးနှုန်းက3ချက်ဖြစ်ခဲ့မယ်ဆိုရင်သူ့ရဲ့တန်ဖိုးကိုကြည့်မယ်ဆိုရင် 1.3 ပေါ့အဲ့ဒါပြောချင်တဲ့သဘောကဈေးနှုန်းကပြီးဆိုရင် value of money က 1 mile ပြီးနောက်တစ်ခုဈေးနှုန်းဆင်းတဲ့အဲ့ကြတော့အောက်မှာရေးထားပါတယ် inflation ကဈေးနှုန်းတက်လာခဲ့တယ်နောက်ဈေးနှုန်းတက်လာခဲ့တယ်ဆိုရင်ဈေးနှုန်းတက်လာခြင်းဒီဘာကိုရော့စီလဲဆိုရင် value of money ငွေကြေးရဲ့တန်ဖိုးကိုဘာဖြစ်စေတာလဲရော့စီပါတယ်ဒါကအတုံးတုံးလေးမှတ်ထားရင်ရသွားပါပြီ trade zone ဆင့်ရဲ့ value of money ရဲ့နောက်တုံးတဲ့အတုံးတုံးလေးမှတ်ထားရင်ရပါပြီ price level ကိုပြီးလို့တတ်မှတ်ရင် value of money က 1 mile ပြီးဖြစ်မယ်နောက် price level ကို money နဲ့တိုင်းတာများတယ် money နဲ့တိုင်းတာလည်း value of money ကကြတော့ကုန်စည်နဲ့တိုင်းတယ်ဆိုပြီးတော့မှပြောလို့ရပါတယ်နောက်ကတော့ကျွန်မတို့လက်ထက်မှာငွေ၄လောက်ရှိလို့စံတပြီဆိုရင်နော်ငွေကြေးရဲ့တန်ဖိုးကဒီစံတပြီမှာငွေလေးတာဒါဆိုရင်2000ဖြစ်သွားတယ်ဆိုရင်စံတပြီကကျမတို့ဝယ်နိုင်စွမ်းအားမရှိတော့ဘူးတနည်းအားပြောမယ်ဆိုရင်စံစေးကငွေက2000ရှိရ4000ဖြစ်သွားတယ်ဆိုရင်စံတဝက်ပဲရတော့မယ်ကိုယ့်လက်ထက်မှာရှိတဲ့ငွေကြေးရဲ့တန်ဖိုးကြီးကျသွားမှာဖြစ်ပါဒါကဈေးနှုန်းနဲ့ငွေကြေးရဲ့တန်ဖိုးနဲ့ကိုပြန်ပြီးတော့မှချိတ်ဆက်ထားတဲ့ power point ဖြစ်ပါတယ်နည်းနည်းတော့နားလည်ပြီးနဲ့ယူဆပါတယ်နားမလည်ရင်လှမ်းမိလိုက်တော့နော်ဒါတော့ဟိုရှင်းပြသွားတာပါဒီ 80 century ဒီကလေးကဒီ classical economics ပေါ့ကျန်းရိုးပညာရှင်တွေနောက်ကျန်းတဲ့ဒီ Nobel Prize ရထားတဲ့ Friedman တွေဒါတွေကနေပြီးတော့မှဒီ quantity theory of money နဲ့ဒီ value of money နဲ့ဆက်ဆက်တာပေါ့နော်ဒီ quantity theory of money က value of money ပေါ်မှာဘယ်လိုအကျိုးတက်ရောက်တယ်ဆိုတာကိုချဉ်ကပ်ချင်တာပေါ့ချဉ်ကပ်ခဲ့ကြတာပေါ့ရှင်းရိုးပညာရှင်တွေကအစားချဉ်ကပ်ခဲ့ပါတယ်ပေါ့အဲ့လိုချဉ်ကပ်ခဲ့တဲ့အခါမှာ3နဲ့3လုံးနှစ်ခု3နဲ့တစ်ခုကပါလဲဆို supply demand diagram ကို3နဲ့ equation ကို3နဲ့ပေါ့ဒါက3တာပဲပြန်ပြောပြတာပါအရေးကြီးတာဒါကတော့စီးပွားရေးပညာရှင်တွေကငိုအဒီစန်ဂျူရီကလေးကကြာရွေးပေါ့ Nobel Prize ရတဲ့ဒီ Friedman ကဒါဒီအကောင်လုံးက quantity theory of money နဲ့ value of money နဲ့ကိုချိတ်ဆက်ပြီးတော့ပြောပြခဲ့တာပါပြောတဲ့အခါမှာ
supply and demand diagram เลยตรงตัว equation ก็เลยตรงตัวเลยก่อนเนาะถ้าเราไปมาคุยมาดูว่าย่อเฉยมาเลยสูบย่อมาที่ value of money เนี่ย quantity of theory of money เนี่ยชี้เสร็จย่อมาชี้ยอดมาพิจารณาเลยเออ supply and demand diagram ก็ต้องมาสูเรื่องด้วยจ้ะประถมอุดม money supply money supply money supply สุดาที่เก็บได้ว่านะ money supply ปุ๊บว่าส่งชัดเลยสิชิมาเลยสาดเงินไปได้ป่ะแต่ถ้ามีใบเนฟเฟตผู้บางอันยาตัวอันเช่น many supply ส่งเช่าไปเลยถ้าสุดจะมาอุปยันเปลี่ยนเปลี่ยนเอลุ่มอยู่ many supply control ลูกเดียบเนาะผู้บางเนี่ย control ลูกเดียบผู้ว่าเราพาลูกคนพาลูกคนbanking system ลูกคนใช่ใช่ใช่banking system လို့ခေါ်ပါတယ် banking system federal reserve ပါအဲ့လိုလည်းမတင်ဘူးရှင် monetary policy လား monetary policy ပါဟုတ်ပါတယ် monetary policy တော်သေးရပေါ့မှတ်မိကြသေးတယ်လို့ရှိသေးလို့ဟွအဲ့ကြတော့အဲ့တော့ဒီမှာတင်ခဲ့တယ် policy နှစ်မျိုးကိုတင်ခဲ့ပါတယ်အဲ့နောက် policy ကနောက်မှာပါမှာပေါ့နော်အခုကကြတော့ဒီဒီ money supply ကိုအများသောအားဖြင့်ဒီအများဘို့ effect ကပေါ့နော်ဒီ money supply effect ကဆုံးဖြတ်တာပါ effect ဆိုတဲ့ဘောကဘဟုဘန်မှန်းပြောခဲ့ပြီးသားပါအဒီစာအုပ်ဒီမှာတော့ fat fat လို့သုံးရင်ဒါနိုင်ငံတစ်ခုရဲ့ဘဟုဘန်လို့ပဲပြောလို့ရပါတယ်နိုင်ငံတွေရဲ့ပြောရင်နိုင်ငံတွေရဲ့ဘဟုဘန်ကနေဆုံးဖြတ်တယ် control လုပ်တယ်ပေါ့အဲ့လို control လုပ်တဲ့အခါမှာ money supply နေချင်းများချင်းကို control လုပ်တယ်အဲ့လို control လုပ်တဲ့ policy ကိုဘာလို့ခေါ်လဲလို့ပြောရင် monetary policy လို့ခေါ်တယ်လို့အဲ့ကလေးကလည်းပြောခဲ့ပါတယ်တယောက်နှစ်ယောက်ပြောတာမှန်တယ်ဆိုတော့တော်သေးရပါတော့အဲ့တော့ဒီနေ့အပြင် banking system ကိုလည်းဆုံးဖြတ်တာပဲပေါ့ဘာလို့ banking system ပုံမှန်ရှိတဲ့ဒီငွေချေးမှုကိုတော်ပိုက်သောနေ့အပြင်ဘာဖြစ်တာလဲသူထိန်းချုပ်ရတာပဲလीဒီ banking system နဲ့လာတဲ့ဒီ money creation ပေါ့ငွေချေးဖန်တီးမှုတွေကိုများသောအားဖြင့်တော်ပိုက်သောနေ့နဲ့သူထိန်းချုပ်ရတာများတယ်ကိုစုမာတွေရဲ့ behavior တွေတော်ပိုက်သောနေ့နဲ့ပေါ့တိုက်ရိုက်တော့သွားလို့ရလည်းမရနောက်ရှေ့မှာရှင်းပြခဲ့တယ်လို့ပေါ့တခါတည်းမှာကိုစုမာတွေကအပလို့ပြောအချက်မှအမှားပေါ့ဒါကွန်ဆူမာတွေရဲ့ behavior သူမှတ်လို့မမြင်အဲကြတော့ money supply နဲ့ပတ်သက်ပြီးတော့အချက်မှရှိတဲ့ပြဿနာရဲ့နှစ်ခုပေါ့ဘန်နေရဲ့ behavior ကွန်ဆူမာတွေရဲ့ behavior ဒါတွေကိုသိပြီးတော့မှမှတ်ရတာခက်ခဲတယ်လို့ရှင်းပြခဲ့တယ်တိုးတော်လည်းပဲဟိုဘယ်လိုပဲပြောပြောပါဒီ money supply ကိုဘိုးဘန်ကဆုံးဖြတ်တယ်နောက် banking system money creation လုပ်ရင်းနဲ့ဆုံးဖြတ်တယ်ကွန်ဆူမာတွေကဆုံးဖြတ်တယ်ကွန်ဆူမာတွေကလက်ထက်မှငွေထားကျင်နေဆိုရင်လက်ထက်မှဘန်နေကိုယုံကြည်မှုရှိလို့လက်ထက်မှငွေထားကျင်နေဆိုရင်ဘန်နေမှာရှိတဲ့creation of money ကရော့သွားမှာပဲပေါ့အဲအဲ့လိုပုံစံမျိုးပါအဲ့ဒါ money supply ကိုဆုံးဖြတ်တဲ့လူက fed ရဲ့ banking system ရဲ့ consumer ရဲ့နောက်တစ်ချက်ဒါဆို monetary policy tools တွေကပါလိမ့်လဲကျွန်မတို့တစ်ချက်လောက်ပြောကြည့်ပါလား monetary policy tools တွေပေါ့ဘူဘန်ကနေ money supply ကို control လုပ်တဲ့အခါမှာသုံးတဲ့နည်းလမ်းတွေပေါ့အဲ့လိုပြောလို့ရတာပေါ့နော် monetary policy tools တွေလို့ပြောရင် monetary policy ရဘူဘန်ကချမှတ်တာဘူးအဲ့ကြောင့် monetary policy tools တွေလို့ပြောရင် tools တွေလို့ပြောရင်ဘူဘန်ကနေပြီးတော့မှတောင်းယူတဲ့ဆောင်ရဲ့ဒီ money ငွေကြေးပမာဏကိုထိန်းချုပ်ဖို့ရန်အတွက်ဟို control လုပ်ဖို့ရန်အတွက်အသုံးပြုတဲ့နည်းလမ်းတွေလို့ပြောလို့ရတာပေါ့ဘာတွေဖြစ်မဲ့ထက် discount ဝင်သွားတယ် reserve နဲ့လည်းလောက်ပါreserve ပေါ့နော် reserve requirement ပေါ့ reserve requirement နဲ့လုပ်တယ်ဒါဆို reserve requirement ကဘယ်ကိုသွားပြီးတော့အကျိုးသက်ရောက်စေ money supply ကိုအကျိုးသက်ရောက်စေဟုတ်တယ်ဟုတ်တယ်အမှန်တယ်ဒါဆို money supply ကိုတတ်မရောက်သေးနဲ့ဟုတ် money supply ကိုတတ်မရောက်နဲ့ဘန်တွေကိုအကျိုးသက်ရောက်စေဘန်တွေအကျိုးသက်ရောက်မှတော့မှန်တယ်ပေါ့နော် reserve ဘယ်လောက်ထိreserve requirement ရှိရမယ်လို့ပြောတယ်ပေါ့ကျွန်မ TOD ရလို့ကျင်တာ reserve requirement ကိုတက်မှတ်တယ်ဆို reserve requirement ကဖေဟိုသွားအကျိုးတက်ရမလဲအဲ့ကြဘယ်အနေပြီးတော့မှဖေဟိုသွားပြီးတော့အကျိုးတက်ရမလဲသုံးချက်သုံးချက်ဆက်ထားတာရှိတယ် central bank ရှင်အဟိုဘန်ဘိုဘန်ကလုံမှာလေ reserve requirement အများတော့အဖြစ်ဘိုဘန်နေပြီးတော့မှဟိုပြောမှာပေါ့ reserve ratio ပါဆရာမreserve ratio ပေါ်မှာတွားပြီးတော့အကျိုးတက်ရမယ်โอเค reserve ratio ကနေပြီးတော့နောက်ထပ်ဘာလို့တွားအကျိုးတက်ရမလဲ money multiplier ကိုအကျိုးတက်အောင် money multiplier ကိုအကျိုးတက်အောင်မှန်တာပေါ့ money multiplier ကိုတွားပြီးအကျိုးတက်ရမယ်ဒါဆို money multiplier ကနေတစ်ဆင့်ဘယ်ကိုတွားပြီးအကျိုးတက်ရ money supply ကိုအကျိုးတက်အောင် money supply ကိုတွားအကျိုးတက်ရအဲ့ဒီ power point လေးတွေရှိတယ်เนา
ไอ้ที่ PowerPoint นี่ดิติชาลีดิပြောထားတယ်အဲ့လေးနေမှတ်ထားပါเนาะဒါကြတော့ဆောင်ဝဲကြရင်အဲ့အဲ့ဒါမိသွားရင်ဘလို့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 ဖြည့်ကြမလဲ result requirement ဒါဆိုရင်အဲ့ဒီဖြည့်တဲ့လူကနည်းနည်းသိနေပုံများပါတယ်ပြန်ပြောပြပါဦး result requirement များရင်ဘာဖြစ်သွားမလဲ result ratio များမယ်ဒီစင်များမယ်အဲ့ဒါ result ratio များရင် many multiplier ကျမယ်ကျသွားမယ် many multiplier ကျရင် many supply ကျပါမယ်ဒီချင်ကျသွားဟုတ်ပြီအဲ့ဒီနီးနဲ့ထိန်းတာပေါ့နော်အဲဟုတ်ပြီအဲ့ဒီနီးတစ်ခုရှိအနောက်နီးပြောကျမကိုစကားများများပြောခိုင်းနေလေအဲ့ဘက်ကကျမကိုစကားများများပြောပြမှရမှာပေါ့တည့်ရတော့ဟင်ကျမကိုကိုဟိုလိုခဏရင်ရှိတယ်အောင်မိနာခဏရင်ရအဲ့ဒီအတွင်းမှာပဲရှိတာစာတင်တဲ့အခါကျတော့နည်းနည်း level ကနည်းနည်းတစ်ဆုတ်တစ်ဆုတ်ဖြစ် result requirement ကိုချပြီးတော့မှ result ratio ဟုတ်တယ်လေဟုတ်တယ်လေခုနအဲ့ဒီကြောပြီးသွားပြီနောက်နောက် tools တစ်ခုကိုပြော now tool တစ်ခုကတဲ့နဲ့လူတွေပြောကြည့်အောင်တဲ့နဲ့လူတွေမုံစားနေကြတာလား sorry discount window sorry discount window ကနေသွားမယ်ဟုတ်တယ် discount window ကနေလောသွားလို့ရပါတယ် discount window ကနေသွားမယ် branding ငွေချေးပြီးမယ်အကြ discount rate ရှိမယ် bundle လုံးနေရှိမယ်အဲ့ဒီနည်းနဲ့လဲအဲ့ဒီနည်းနဲ့လဲထိမ့်မယ်ပေါ့ branding နဲ့ branding ရဲ့ချင်းဝင် branding မှုအဲ့ဒီနည်းနဲ့လဲထိမ့်မယ် okay နောက်တစ်ခုရှိသေးတယ်Yeah, open Operation. market operation. အမှန်တော့ဗော open market operation ဒါကတော့အရေးကြီးဆုံးများသောအားဖြင့်အသုံးပြုရှိကြတဲ့ဟာပေါ့နော်များသောအားဖြင့်အသုံးပြုရှိတယ် government policy ကိုဝယ်ခြင်းရောင်းခြင်းအားဖြင့် effect money supply ကိုထိန်းတယ်ပေါ့နော်ဒါကကြတော့ပြည်သူတွေဆက်နေပြီးတော့မှ government policy ကိုဝယ်လိုက်ပြီးဟေးဆိုရင်ပြည်သူတွေလက်ထဲမှာငွေတွေရောက်သွားမယ်ဒါဆိုရင် money supply များမယ်ပေါ့ရောင်းလိုက်ပြီးဟေးဆိုရင်ပြည်သူလက်ထမှာငွေတွေနေသွားမယ်အဲ့ဒီနေရာဖြင့်ဟို money supply control လုပ်တယ် okay money supply control လုပ်တဲ့ needs တွေရသွားပြီ reserve requirement တွေပြောသွားပြီ open market operation တွေပြောသွားပြီ discount အကြောင်းပြော discount window အကြောင်းပြောသွားပြီနောက်တစ်ချက်လေးပဲကျန်တော့အထက်လားတစ်ချက်ပဲကျန် discount window ဆိုတာက brand new လိုအပ်တဲ့အခါမှာငွေချေးတာပြောတာနော်နောက်တစ်ချက်ကျန်နေTerm ocean facility ဟုတ်အန်ဘွန်နေ ocean facility ကကြတော့ဟိုငွေချေးတဲ့ပုံစံနောက်တစ်မျိုးပြောတာ new method ကိုပြောတာပေါ့ new method ကိုပြောတာချေးတာတော့ချေးတာတော့အရင်ကငွေလိုအပ်ရင်ချေးတာပေါ့ ocean facility ကကြတော့လီလံပေးလိုက်တာပေါ့ချေးဒီအတွန်းလုံးဒီ discount window ကကြတော့ discount အတွန်းလုံးကိုဘန်တက်မှတ်လိုက်တာပေါ့ဟိုကကြတော့ ocean facility ကကြတော့အတွန်းလုံးကိုဘန်နေဘူမန်တဟွာဘူမန်တက်မှတ်တာ option facility ကကျတော့ဘန်နေရတက်မှတ်တာပေါ့အဲ့လိုအတုံးလုံးများများပေးနိုင်တယ်အပေါင်းပစ္စည်းများများထားနိုင်တယ်စသဖြင့်အဲ့ဒါကကျတော့ငွေချင်းငွေများများရသွားတာပေါ့နော်ဒါ option facility ကကျတော့2018ခုနှစ်မှာ American စတုံးနေတာပေါ့နော် new method ပေါ့အဲ့ဒါချေးတာပဲလေဘန်နေကိုချေးတာပဲချေးဖို့ချင်းနည်းနှစ်မျိုးရှိတာပေါ့ discount window နဲ့ချေးတယ် option facility နဲ့ချေးတယ်အဲ့ချေးတာပဲအတုံးလုံးတက်မှတ်တာပဲကွာ discount window ကဘူမန်အတုံးလုံးတက်မှတ်တယ်အဲ့ဒီအတုံးလုံးဝင်မှန်ကိုဒီဘန်နီယာချေးတယ်ဟိုကကြာ option facility ကကြာတော့ဘန်နီယာအတုံးလုံးပေးရပေါ့နော်ပေးရပေးပြီးတော့မှဒါကလေလံဆွဲရတာပေါ့ဒီချင်းငွေကိုလေလံဆွဲရတာပေါ့ interest rate or reserve interest rate ကဘာအဲ့မှန်တာပေါ့ရှင်မှန်တာပေါ့တဲ့ဒီအော်တိတဲ့ငွေသားပေါ်မှာအတုံးလုံးပေးတယ်အဲအဲ့ဒီနည်းနဲ့လည်းပဲ money supply ကိုထိန်းနိုင်တယ်ဆိုပြီးတော့မှန်တာပေါ့ရှင်အဲကြ monetary policy tools တွေเนาะအဲ့ဒါလေးတွေကတော့နည်းနည်းတတိယတတိယကြပေါ့เนาะအဲကြ monetary policy ဆိုတာလည်းတတိယကြပေါ့ monetary policy tools ဆိုတော့နောက်ဆုံးဘာမှမမြင်တော့ open market operation လို့အဲဒါမျိုးလေးတွေတော့နည်းနည်းတော့ဟိုပြောနိုင်မဆိုးသေးဘူးပေါ့เนาะအဲ့လိုပြောနိုင်လာရင်တော့နည်းနည်းဟိုစာတင်တဲ့လူကနည်းနည်းလေးတော့တော်သိရပေါ့เนาะတန်တဲ့လူတလဲတော့လဲဩတင်ထားတဲ့လူကမဆိုးပါဘူးလို့ပြောပါပေါ့เนาะမိသွားပြီဆိုရင်တင်တဲ့လူကဘာတွေတင်ထားမလဲမသိဘူးလို့ပြောနိုင်တာပေါ့လေเนาะအဲ့လိုသွားပြီအရှင်းနဲ့လဲချိတ်သွားပြီเนาะများသွားဖြင့် track ကလည်းဆုံးဖြတ်တယ် banking system လည်းဆုံးဖြတ်တယ်အဲ့မှာတင်ခဲ့တယ်လေ track ကဘလောက်ပဲ control လုပ်တည်ပဲဖြစ်စေသူမလုံးနိုင်တာနဲ့ချက်ရှိတယ် consumer behavior နဲ့ household behavior နဲ့ banking ရဲ့ behavior ကိုသူ control သိမ့်မလုံးနိုင်အဲ requirement ဒီလောက်ထားပါလို့ပြောရင်လည်းလောက်ထားချင်မှထားမယ်ပေါ့အနည်းဆုံးဝင်မယ်အများများထားဒီတဲ့ပို့ပြီးထားချင်လည်းထားမယ်ပေါ့ဒါ bank ရဲ့
behavior of Mahmoudi. And I'll like confirm loan. Did I make how sorry a behavior of the topic confirm loan? Then you trust boy, you know, she was saying, Benny Mappe Adam. At the Achimach, you know, I don't like a ball of Jolumamia. No, don't you move it to Sawamach at the low. I don't know the land and never sign up or to the level. I don't know blood with your don't you be a daughter so in a jam holy. And all the house only a behavior will attain your own yard. That I'm a control. A teacher, no, who to do exactly what your genet of what did you jai? Your long line move, better than I see about it, so be a ship yaka vate. Tabby me, Timore Maro. Marisa blind in this morning, Luton Babare, Timore Maro, Tifeca, did you jai? Marisa blind control long line tail, you sat havare. A chung those a long don't havare. A jamashi matting at a come, I forgot. The Marisa blind control out of loaded, Tinilan in a control loaded.เราบูมันลงเนี่ยจะซิมิตคูบิตคูทุ่งเนี่ยเราจะมาเราตุยดาเวที่เอเชียเรียกเนี่ยปัตเตอร์ไปแล้วไอ้เราคอนโทรลเลยทุกตัวเลยไอ้ที่คอนโทรลชิ้นดีแค่แค่นักคู่อ่ะแบงก์บีแบงก์นี่เอบีเอบีอ่ะเนี่ยคุณสมาร์บีเอบีอ่ะเราตุ๊กคอนโทรลมันลงไหนเนี่ยจะทำมาบ้างแต่ถ้ามูแต่ขันไอ้ที่จ่ายตัวเราลุ่มยาวเราเชื่อมาเชื่อมยากเลยทุกตัวเลยไปคู่สามบีเชื่อมยาวเราแม่หมอเรามานิสับไลน์บูมันอ่ะที่จะจ่ายบริษัทลีบอ่ะที่จะจ่
ปีตัวแต่ส่วนมันนี่สับไลน์เนี่ยปัจจัยพิเศษมาเลยเว้ยส่วนนี้ทารายไม่มีตัวแต่ส่วนน่ารู้ตัวอย่างสับไลน์พิเศษทำให้เรามาบอกไอ้จะทำไมบอกพี่ลูมันนี่สับไลน์เนาะมันนี่ทำไมเนาะเตียนอะไรบอกเนาะเตียนที่สับไลน์ทำไมแต่ยังกระมังเนี่ยเฟลูว่ามันนี่โอชิบยาไม่รู้เปล่าอะไรจะมีอะกงสีตะคู่รู้เว้ยกงสีตะคู่เนี่ยทำไมเนี่ยกงสีตะคู่เนี่ยสับไลน์อะสีน้องตั้มมาตะรู้เว้ยกงสีตะคู่เนี่ยทำไมเนี่ยกงสีตะคู่เนี่ยสับไลน์อะสีน้องตั้มมาขึ้นอะอยู่รู้ติดบิดาเว้ยเอริดามีเฟลูเนี่ยทำไมเนี่ยsorry เฟลูเนี่ยมันนี่ทำไมบอก sorryมันนี่ทำไมเนี่ยมันนี่ supply อะไรไปพาวตั้มมามาเลยส่วน value of money ก็แบบเช่นอะไรตั้มมามาไปแต่จำมุดมันดิ supply เนี่ยทำไมยังทายกรามเนี่ยเจ้าแม่ป่ะจะทำมันนี่ทำไมสุดาพาเลยป่ะทำไมป่ะทำไมสุดาตัวพาเลยสุดาลูเรียกที่ people เรียก how much will people want to hold in liquid form ป่ะแต่บอกว่าเดี๋ยวจะเนี่ยตัวพาเลยส่วนพลาวที่ liquid สัตว์ที่จะว่า liquid ที่จะใช่ไหมใช่ไหมก็ไปได้บลูตัวพยาเลย liquid ที่สุดาเงยพี่เลยมั้งเงยพี่เลยมั้งอาจารย์ดูนี่เนี่ยเงยพี่เลยมั้งนี่เนี่ยเราที่กันหาเจนอะไรป่ะเนาะเราสูดูแล้วป่ะมันนี่จะแม่สูดได้แต่บอกว่าดูนี่เนี่ยหวานตัวโหดเลยเราเลยทำมากันหาเจนอะไรป่ะลูกก็จะฟังป่ะเงยพี่เลยเนี่ยปงเจนเนี่ยกันหาเจนเนี่ยป่ะแต่ข้าที่มาจะว่าว่าเลยโอ้เอทีเอ็มเสด็จไปเลยเนี่ยป้าบ้านรวยเล็กที่สุดเองอะไรกันหาเองเลยนะลูกก็ตัวบ้าไปเสด็จอะไรเนี่ยนั่นมาสิเนี่ยน้องกูทุกคนเนี่ยมาเชื่อมือเลยทุกตัวยานี่เลยป่ะเนาะยินดีว่าสุดจะมาทุกจังหวัดเนี่ยมาเลยแม่เชื่อมือท่าเชื่อมือไว้ตัวทุกเลยทั้งหลังวันเต็มกันมาแล้วก็ยังไอ้กระเทียมยาวนี่ขั้นที่จงเนี่ยเชื่อมจะมาไว้ทุกขั้นที่ด้วยเนี่ยมาทุกต้องไปดามอยู่เลยสิด้วยเส้นนะทุกต้องนะบ่โอเชียนโอเชียนมาทุกต้องเลยแต่ลูกเนี่ยลูกก็ตัวลูกก็ตัวมีว่าไปไอ้อะไรลูกก็ตัวมีว่าป่ะเนาะที่เตรียมเสร็จต้องนานมีเลยสิครับป่ะเนาะคือไอ้ลูกปงจามีว่าแต่ลูกเนี่ยเนี่ยเลทมังวิลีบ่แล้วไปท้าเช่นนั้นเลยสุดเลยเช็คประมาณมูดีอ่ะบอกถ้าส่วนใหญ่จะมาเช่นนั้นไม่เจอไหมแล้วถ้าก็ป้าจ้องไก่เนี่ยทิ้งอืมป้าจ้องไก่เนี่ยทิ้งน่ะสิเข้ามาตะคุกตัวติงเงี้ยเลยลงรีเวอร์ฟันปงจามีติงเงี้ยเลยเข้ามาติงเงี้ยเลยมันนี่อยู่เลทมาไก่เนี่ยเลยอาจารย์เองป่ะเนาะ quantity of many different ทําไมอ่ะเปาะมาหมดดีเลยสออาจารย์แลเนเนตึงไงปรุหมั่นมิแลไม่ติมันนี่ธรรมะสวยตะบันลูกเรียกเล่ธรรมะงวยกายญินะอันนี้มาทาลูกเรียกเล่ธรรมะงวยตากายญินงวยกายญินะ liquid form สวยตะบะเนเนสะตะงวยผิดเลยมุปုံซันเนกายญินะ
อุมาส่วนมีไก่ท่าเลยไก่ท่าเลยอะเช็คเช่นอะไรยังรู้ไม่เอาบ่เนาะมียังยินเลยส่วนตัวจ้าได้ไปภาษากันอะมียังเวรียนเราจ้าได้ซึ่งตรงนี้เลยอะปีละจ้าได้ยังเนื้อเลยยังเวได้เนื้อเลยเวจะมาพายเรื่องมึงไอ้ที่หาลีตุคือไลค์ลงท่าจะมาไลค์ลงท่ามีดาวจะมาในเฟซบุ๊กมาอะไรเว็บเต็มเลยละไปจริงๆเลยจริงเลยอะไรไปอะไรดิอาเป็นนายยาวหน่อยไม่ได้ปลุกทั่วไปวิธีเป็นเส้นหน่อยปลุกไปไปเป็นเส้นแล้วสุดาจิผู้ตุ้ดได้เรายาละพอลิตุ้ดเลยไปแต่ขณะที่มันก็เราถึงนี่เราแต่เรายาวเลยมีอันเขาก็หุ่ยละพอเนาะแล้วดูเนี่ยเลิกกดฟาร์มนี่เนี่ยเต็มท่าหัวเล่าท่าละพอกันยืนยันเลยสุดาวันนี้จะมาลูกขอละพอชิมาเต็มเลยลูรีฟาร์มมาส่วนดูเนี่ยวันนี้ที่เราทำเอาเป็นประมาณจีบีไก่นั่นแหละแต่นี่เสียใจมุกมาบุตรใช้ชามุกมาเลยป่าเลยน่าทุกข์ store of value unit of account ใช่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  store of value unit of account อะไรงูจีเลือกส่งเจ็ดดิตุ้มีลมมาเลยเนาะงูจีเลือกส่งเจ็ดดิงูจีมันนี่แฟชั่นเลยชนะไปลูลูเรียงงูมันนี่จะมาสุดแล้วแต่ว่าลูเรียงลูเรียงแล้วถ้ามังงูไก่ชนะได้ไหมแล้วก็เรียกว่าลูเรียงถ้ามังงูไก่สังลงแล้วแล้วก็ฟังนี่นะงูไก่เนี่ยงูไก่เนี่ยขามาใช่มาตั้งแต่ว่ากูดีกว่าเนี่ยที่จะมามันนี่อยู่เป็นประมาณมูติตัวเลยบอกเธอรู้ไหมสว่าตัว interest rate บอกจะมาตั้งแต่เลย interest rate ตัวน้องยาละเลยส่วนลูเรียงเป็นมาแล้วถ้ามันไม่ทำเป็นมาตัดทำเลยแต่มาทำมาบ่แต่มาทำมาบ่แต่ตู้ยังยื้อเฉยมัวในส่วนเราไปทำมาตัวมันเลยส่วนตัวตู้นู้นบ่มามุดที่บิดมาตู้นี่เนี่ยดีดีแต่มาทำยังทำไม่ทำอะไรไปอินเฟสยาเลยบอนส์ที่เขากันยังเลยกันไม่บ่เนาะถ้าตู้เลยบอนส์ที่เลยที่สาธุที่เลยตู้กันยังเลยกันไม่บ่ไอ้เรื่องบ่งการมีบ่ไอ้จ้าเลยทำมาวิการสั่งทำมัวตู้นู้นบ่มาเลยมุดที่บ่เนาะไอ้ตรงนั้นเลยพิจารณาแต่รู้ได้เลยทำมาวิการเลิกไปฟังนี่เนี่ยกันยังยากบ่การเงินยาแล้วมันเนี่ยทำมาป่ะแล้วจะมาโดนยาตัวพี่คลีดเลยเต็มปีลิสิเลยป่ะเงินลีดเลยเต็มปีลิสิบาทเลยโอ้ป้าเจ้าลุงนี่เลยทำมาเงินการเงินยาอะไรป่ะป้าเจ้าการเงินยาไอ้หุ่ยเลยทำมาเงินสิเลยมั้งล่ะป้าเจ้าไก่ต้องยินเราไก่นะต้องยินเราไก่เนี่ยอะมันสูงไหมเขาเจริญอะมันสูงไหมลีอะมันสูงไหมมาโดนเนี่ยจะถูกว่าพี่ซิมเวียนยาละป่ะในส่วนนั้นที่เวียนเวียนในส่วนนั้นเต้นๆเช็คพูดด้วยพี่ซีรีเวียมเองแต่ค่าเดียมาเลยว่าลูกบอกลูกยอมเลยนี่จะถูกว่าต้องอะไรพี่ซีรีด้วย transition ลูกพูดด้วยภาษามาเลยทำมาไกลมาทางอินเปลือก transition ลูกแต่ transition motive ลูกขอรับบอกลูกเลยทำมาเงื่อนไขอะไรจะอย่างนี้ได้ไปอยู่ลูกพูดด้วยเงื่อนไขเนี่ยตอนนี้ลูกไม่เอาคุณน่าจะว่าต้องเมื่อไกลเนี่ยสุดเลยแต่บอกว่าอีกคนละละปะปะเปลี่ยนไปอย่างนี้ transition motive ลูกต้องลงยาละบอกไปอยู่ก็จะยาด้วยแบบที่ด่าเลยส่วนงูไก่หน้าล่ะป่ะแต่ไม่ใช่มุสลิมงูไก่เนี่ยงูไก่ของไก่อะไรหามีป่ะน่าจะคู่ป่ะพระเจ้าไก่นี่เลยกูบ้านกูไปเสด็จไก่หน้าแล้วเนาะจันทร์ลูดิมเสด็จไก่งาพระเจ้าไก่เนี่ยกูตีจ่ายอีอัตมุป่ะน่าที่อยากก็น่าจะมีป่ะน่าจะมีป่ะเอลูกไก่เนี่ยตัวว่าบาลีสุดละมีเดียนับเอชเองตัวว่ามีสังเวียดาบอเนาะทีนี้อาจจะมีเป็นส่วนงูจีอาจารย์มาเล่ยอีกเรียดคู่นี้เนี่ยสังเวียปีเบ็ดเป็นดังตัวลึกกว่าฟังปงใจมีนี่เนี่ยจะมาตัวไก่นะ transition motive นี่เนี่ยตัวอาจารย์ดาบอเนาะทีนี้อาจจะมีเป็นส่วน library ปีเบ็ดยาปีเบ็ดยาใช่ไหมปีบุปีจีน่ะ library ฮะฮะ library ปีกูปีเบ็ดยาจุยปีบุดีอ๋อแล้วเนี่ยปีบุปีลุยาลาเวลีอืมแล้วถ้ามันงูไก่ท่ามาปีอะปีอะไม่สนนะเองแต่มีเว้นเอาไอ้กิสาราเซนาราเลยอะโอ้เป็นเนี่ยมาทุบลูกไม่ยากเลยจริงเนาะไอ้ลูกมีงูตัวปีใหญ่เอ็มบ่ายไอ้จุ๊ยเนี่ยปีอะไรนะตีเดียวนี่มาดิเช่ขนาดขนาดปีเนี่ยหรือวะอะไรนะเป็นไรนะไม่เออสตูสตูน่ะงูจีเล่าสองเช็ดสตูออเบลูป่ามาบ้างเช่นเออสตูออเบลูเนี่ยจะมาว่างูที่งูเล็ดเท่ามาไก่หน้าเจเน่แต่สตัวเวลดูเจเน่ตัวบ่ถ้าส่วนบางจุดเล็ดเท่ามามันต้องไม่เนี่ยขนาดไก่หน้าเลยบาลุไก่เนี่ย
าพี่ซีพี่ซีกูสู้อือมาอือมาจะมาดูอ่ะจะมาอยู่ถ้าพี่ไม่รู้ไปเทมามเลยเนาะไอ้เนี่ยไม่เทมาเพเน่ไม่เทมาเพเน่ถ้าพี่ตัวบ่เออไก่แค่ตัวพี่แล้วมาบาพี่ตาเลยไม่ถูกบ่จะมาแม่มาไม่ทาได้แม่ไม่ทาเราไอ้นี่ไปบาลูกอ่ะเลยสู้เช็ดเช็ดซีเวียอ่ะบ่เนาะซีเวียเออกูไปซีอ่ะเราเวทาดีแต่มาตอกผิดตาเลยลูกအဲကျန်တဲ့ဆေးတွေကိုရိုးရိုးတုတ်ကွေးထင်ပြီးကျန်တဲ့ဆေးတွေကိုဝယ်လိုက်ကျမမှန်းထားတဲ့အထက်ပါမမပါလားကျမရဲ့ transition ကပုံမှန် transition ကဒီနေ့ပါလုပ်မယ်ညာလုပ်မယ်ပါချက်မယ်ညာဈေးဝယ်မယ်ဒီလောက်ပဲကျမမှန်းမထားဘူးအဲ့ကိစ္စမှန်းမထားတဲ့အခါကျတော့အဲ့ဒီမှာကျမရေးဖို့တုံးလိုက်ရဆေးတွေဝယ်လိုက်ရဆေးတွေဝယ်လိုက်ရရေးဖို့တုံးရအဲ့တခါလဲ test kit တွေပါတခါလဲဝယ်ပါညာကျမမှန်းထားတဲ့ကိစ္စမှမဟုတ်တာရှင်တို့လည်းမှန်းမထားပါဘူးဘယ်ချိန်မှာကိုဗစ်ထဖြစ်မယ်ဘယ်ချိန်မှာယောဂါထဖြစ်ဘယ်လိုလုပ်သိမှာလဲအဲ့ဒါတွေကအဲ့ကြတော့ကျမမှအဲ့ဒီမှာဗက်ဆန်မှာခိုင်မထားဘူးဆိုရင်ချက်ချင်းမှမဝင်နိုင်တာဒါကြောင့်မို့လူတွေရဲ့ငွေကြေးကင်ထားတဲ့နောက်ထပ်တစ်ချောင်းကပါလဲဆိုရင် precaution လို့ခေါ်တာပေါ့ကြိုတင်ကာဝယ်ချင်တာပေါ့ဥပမာကျမတို့ကားနဲ့သွားတယ်အချိန်မီးဘိန်းပေါက်နိုင်တယ်မပတ်ဘူးလို့ဘယ်သူမှမပြောနိုင်တာတမောင်းဝင်တစ်ခုခုထဖြစ်သွားနိုင်တယ်ကားနဲ့ပတ်တယ်အဲ့တည်းမှာ workshop ပုံကားဆွဲဦးဘာဦးညာဦးအဲ့တည်းမှာပတ်စံလက်ထက်မှာရှိမှဖြစ်ဒါတည်းမို့လူတွေက emergency ပေါ့နော်အရေးပေါ်အတွက်လေလူတွေကလက်ထက်မှာငွေကင်ညတယ်ဒါတဘာဝပဲအဲ့လက်ထက်မှာငွေကင်ထားခြင်းတယ်အဲ့ဒါအကုန်လုံးမဟုတ်ဘူးလားငါတို့ညာရင်းညတာဒါမှမဟုတ်လေပဲနေရင်းနေတာဟာကလေးတွေရှိတယ်ကလေးတွေအတွက်လိုရမရသုံးမှမှမဟုတ်တာကိုယ်အတွက် precaution အနေနဲ့ယူသွားတာပဲခီးတစ်ပိုက်ထွက်ရင်နည်းနည်းလေးတော့စောင့်သွားအောင်မှဆိုစကလုံးကအဲ့ဒီစကလုံးကိုပါတယ်ဗမာတွေကအကုန်ရှိပြီးသားအဲ့ဒီစကလုံးတွေစောင့်သွားအောင်မှနည်းနည်းလေးတော့စောင့်သွားအောင်မှလို့ပြောနည်းနည်းလေးတော့စောင့်သွားအောင်မှဆိုရင်ဒါငွေကန်ရင်တဲ့ဆန္ဒနောက်တစ်မျိုးနဲ့စောင့်တာပေါ့ transition မှမဟုတ်တာတစ်ခါတည်းရမှာဖြစ်လာနိုင်တဲ့ကိစ္စရပ်တွေသုံးဖို့ precaution ပေါ့အဲ့တစ်ခါတည်းရမှာတော့ဘာတွေသုံးဖို့လို့လဲဆိုတော့လူတွေငွေကန်ရတဲ့အကြောင်းအရာအခုဆိုရင်တော်တော်များများပါလို့လဲဆိုဈေးသက်သာတဲ့အချိန်မှာဝယ်ထားလိုက်တယ်စေးကြစေးကြည့်တဲ့အချိန်ကျတော့ပြန်ရောင်းတယ်တချို့လူတွေလောက်တာပေါ့နော်လူတိုင်းတော့မလုပ်ဘူးပေါ့ဒီကိစ္စအဲ့လိုမျိုးကွန်ပျူတာဈေးတက်တဲ့အချိန်မှာဝယ်ထားပြီးဈေးတက်တက်တဲ့အချိန်ကျပြန်ရောင်းတာမျိုးဆို speculative motive ပေါ့ကမှန်းပြီးတော့မှဝယ်တာဒါကြောင့်မို့ကျမတို့ကလေးတွေသင်ပေးရင်လို့ငွေကြေးဝယ်လို့ကဘာကြောင့်ဝယ်တာလဲလို့ဘာကြောင့်လဲဆိုရင်တော့တစ်ခါတရံမှာလူတွေကနေ့တိုင်းပေးယူလို့ဖို့ကိုင်နေ transition motive တစ်ခါတရံမှာ precaution လုပ်ဖို့ကိုင်နေနောက်တစ်ခါတရံမှာကျတော့ခုနလို့အစပက်ကူလေးတီမိုတီပုံစံမျိုးနဲ့လည်းကြိုက်ပါတယ်ပေါ့ဒါမှလူတွေကဘလို့ပဲပြပြငွေရတော့ကန်ကျင်ရတာကြီးပဲဒီနေရာမှာတော့ဒါကိုအသေးစိတ်မပြောဘူးဒါပေမဲ့ဟိုပြောဖို့လိုအပ်တဲ့ခင်လို့ပြောလိုက်တာပဲဒါပေမဲ့ပြောချင်တဲ့တဘာဝလူတွေကလက်ထက်မှာငွေကို liquid form အနေနဲ့ကြိုက်နာတယ်အဲ့တော့ဈေးနှုန်းနဲ့ဆက်ဆက်ကြည့်အောင်အဲ့ဒီ money demand ဈေးနှုန်းပေါ်မှာမူတည်တယ်ဈေးနှုန်းတက်လာလေလीဈေးနှုန်းတက်လာလေလीခုနရှိရနေပြန်ဆက်ရင်ငွေကြေးရဲ့တန်ဖိုး value of money ကကျလေလေဒါဆိုရင် community တစ်ခုကိုဝယ်ဖို့ရန်အတွက်ငွေကြေးကပို့ပြီးတော့လိုးလာလေလေပဲအရင်တော့ငွေ1000ရှိရင်စံတပြီဝယ်လို့ရတယ်ဥစ္စာဘယ်တိဘလောက်လဲတော့ဒီမှာလည်းမသိဘူးနည်းနည်းတော့ဈေးကြည့်နေပြီလို့တော့ကျနေတာပေါ့နော်အခုက3000ရှိမှဝယ်လို့ရတယ်ကျွန်တော်တို့လည်းမှငွေပို့လို့လာ1000မကဘူးပါဖြစ်လေစံတပြီရဖို့အတွက်3000ပို့လို့လာဒါကြောင့်မို့ဒီမှာရေးထားပါတယ် money demand ဈေးနှုန်းပေါ်မှာမူတည်တယ်ဈေးနှုန်းတက်လာလေလေ value of money ကကျတယ်ကျတဲ့အတွက်ကြောင့် more money is required to buy goods and services ကုန်စည်နဲ့ဝန်ဆောင်မှုတွေဝယ်ဖို့အတွက်ငွေကြေးရပါဖြစ်တာလေဈေးနှုန်းတက်လေလေလက်ထက်မှာငွေရပို့ပြီးပါဖြစ်တာလေလိုးလာလေလေပဲအဲ့ဒါလေးမှတ်ထားဖို့လိုပါတယ်နော်အဲ့ကြောင့်ခုနကျွန်မပြောတဲ့ဒီ motive တွေကကြတော့ဟိုထားပါတော့ဒါလူတွေရဲ့ဆန္ဒတွေပေါ့လူတွေရဲ့ငွေကြေးကိုကိုင်လိုတဲ့ဆန္ဒတွေပေါ့နော်ဒါပေမဲ့လူတွေလက်ထက်ငွေကကန်ရင်ညတာပဲ quant to whole ပဲเนาะ liquid form အနေနဲ့ကန်တယ်ဈေးနှုန်းတက်လေလေလူတွေလက်ထက်ငွေသားကိုပြန်ပြီးများများပါဖြစ်တာလေကန်ရလေလေပါပဲကန်ရလေလေပါပဲဒါကြောင့်မို့ quantity of money demand ဟာ value of money နဲ့ဆက်ဆက်ကြည့်ရဆိုရင် negatively related ပေါ့เนาะပြောင်းပြန်ဆက်ဆက်ပါတယ်ဈေးနှုန်းနဲ့ကြတော့တိုက်ရိုက်ဆက်ဆက်ပါတယ်ပေါ့เนาะဒါကြောင့်မို့ဈေးနှုန်းတက်လေလေငွေကိုပို့ပြီးတော့ငွေကိုပို့ပြီးတော့ကန်ရလေလေပဲငွေသားကိုပို့ပြီးတော့ကန်ရလေလေဖြစ်တဲ့အတွက်ကြောင့်စင်းလုံးနဲ့ကြတော့ကြိုက်ရိုက်ဆက်ဆက်ပါတယ် value of money နဲ့ကြတော့စင်းလုံးတက်လေလေလက်ထက်မှာကြိုက်တဲ့ငွေတန်မှုကကျလေလေဖြစ်တဲ့အတွက်ကြောင့်စင်းလုံးနဲ့ကြတော့ဒီ value of money နဲ့ကြတော့ပြောင်းပြန်ဆက်ဆက်ပါတယ်ဒီ power point လေးကိုနားမလည်သွားတာပတ်သွားပါသလား
น้าเลยบาร์เลยน้าเลยบาร์บีเนาะอาจจะเราดูเรื่องเงินจีกันสั่งถ้าส่วนจะมาซับไลน์งูเลยจะมาว่าตัวบีตัวบีซับไลน์อ่ะผู้บังอ่ะส่งเสร็จเลยแบงก์เงินสิสเต็มส่งเสร็จเลยคอนซูมาร์เรียส่งเสร็จเลยถ้าบีไม่ดีดีอยู่ดีมาเนาะผู้บังอ่ะลงว่าติดจ้าจ้าส่งเสร็จในเนื้ออยู่ซาเลยด้วยเจ้ามันนี่ซับไลน์อ๋อปงดีเสร็จเลยลูกแต่มาไหมตามมาถามไหมแล้วที่ว่าก็จะรอลูด้าเรียงงูกันยิ่งยากเลยแล้วลูดีนี่เนี่ยงูอยู่กันสองลูจิ่งยากเลยลูกก็ฟาวนี่เนี่ยกันสองลูจิ่งยากเลยเส้นนู้นเตลี่ลี่ลูดีเอเล่ทำมันงูกันสองลูมัวแบบเช่นนั้นส่วนยากเลยดิเว้แล้วส่วนยากเวียละนึกว่าเนี่ยปูเวียละเช่นเดียวกันงูอยู่ปูบีโลกันยิ่งใช่ไหมแต่ถ้ามึงควรเนี่ยที่ควรเนี่ยที่เอาแฟนนี่จะมางาเป็นประมาณมือที่เนี่ยส่วนเส้นนู้นเนี่ยจะรอทายาเสสัตย์เฟลิโอแฟนนี่เนี่ยจะรอยามยาเสสัตย์ทีบายนี่แม่บีบีส่วนเนาะทารีเนเน่จะเช็ดจีอาเนาะทารีจะเช็ดจีละเอริปงเน่จะเช็ดจีละแต่พักกับ value of money แต่พักกับ price ที่พักกับ price เลยเว็บบีบาร์เลยแต่พักกับ value of money value of money อาจจะเราว่าไม่ปีบอแต่ถ้าพักกูจีไรบอบยามีอะไรจีจีบอยาลีอยู่จะเช็ดจีบบอกจะมาขนาดที่ยาที่ยาไว้ยังจะไหลมันเนาะซีนู price level ปียาที่เว้มาพบกับบาลเลยส่วน value of money นับวันยุ่งนับเพิ่มมาไหมที่นี่อาจจะไม่ส่วนซีนู่ะตลาดตลาดเลยส่วนแม่คุณยาอยากจ้าตัวอะไรเปลี่ยนอะไรที่แบบซีนู่ะลีนเนี่ยจะทำมาตรงติดบอกซีโนะอ่ะบาผิดได้เลยจ้าๆตัวเลยใช่มั้ยพวกก็ value of money อ่ะตัดตัวเลยสุดเลยได้ไปบอกบาเลย1 by 4 1 by 3 3 by 4 1ป่ะไอ้ปုံสันนี้ตีนยาบาพี่ทีนี้อ่ะมีบอกมั้ยส่วนซีโนะจ่าเลยดิเนาะ price level อ่ะ4ป่ะซีโนะจ่าเลย value of money อ่ะตัดเลยถ้าส่วนทีละส่วนน้าเลยบาพี่เนาะซีโนะเนี่ย value of money จําเนี่ยสะสัดได้สุดาโหที่บักก็พวกเนี่ยที่บักเนี่ยป่ะได้อดีตไปบาเว้ยโหญัสิไม่เลยลากูขึ้นมาเลยที่บักก็ price ก็ตะเพียๆเนี่ยဟုတ်ပါ4 1.331 တဖြည်းဖြည်းကြလာဘုဘက value of money ကတဖြည်းဖြည်း 1.41 1.21 3.41 ဆိုတက်သွားတယ်အတမ်းမဈေးနှုန်းနဲ့ price level နဲ့ဟာ value of money နဲ့ price level နဲ့ကမဖြစ်တာလဲဆိုရင်ဖြားကြောင်းမြန်ဆက်ဆက်တယ်ပြောချင်တာပေါ့နော်ဒါကြတော့ခုန money supply နဲ့ရှင်းပြပါမယ်money supply quantity of money money supply မှာ money supply ရ fact က set money supply as some fixed value ပေါ့နော်ဈေးနှုန်းကိုညာတော့အဖြစ်ဘူဘန်က money supply ကို control လုပ်နိုင်တယ်လို့ DTOD မှာယူဆထားပါတယ် assumption လုပ်ထားပါတယ်ဒါကြောင့်မို့ money supply ကို fixed ဖြစ်တဲ့အတွက်ကြောင့်သူ့ရဲ့မြင်းစီ down line ဝင်ရဖြစ်ပါတယ်ပုံတွေဖြစ်တယ်လို့ယူဆထားပါတယ်ဈေးနှုန်းနဲ့မဆိုင်ဘူးလို့ယူဆထားတာဖြစ်တဲ့အတွက်ကြောင့်ဘာဖြစ်သွားလဲဆိုရင် money supply ကို first လုပ်နိုင်တယ်လို့ယူဆလိုက်တာဖြစ်တဲ့ကြောင့် money supply သည်ပုံနေဖြစ်တယ်လို့ယူဆပါဒါ money demand ခုနကတော့ရှင်းပြသွားပါပြီခုနကတော့ဒီဈေးနှုန်းတက်လေလေ value of money ကကျလေလေဖြစ်ပါတယ်เนาะဒါကလည်းပြောပြသားပါဈေးနှုန်းတက်လေလေငွေကြေးရဲ့တန်ဖိုးကကျလေလေဖြစ်ပါတယ်ငွေကြေးရဲ့တန်ဖိုးကျရင်ဘာဖြစ်သွားမလဲလူတွေရဲ့လက်ထက်မှာလိုချင်တဲ့ကင်ထားမဲ့ငွေကြေးပမာဏဟာငွေကြေးရဲ့ဝယ်လိုအားသည်များကိုများပါဖြစ်ပါတယ်ဒါကြောင့်မို့ value of money ကြလေလေငွေကြေးဝယ်လို့ကဘာဖြစ်တာလဲဆိုရင်များလေလေပါပဲเนาะအဲ့တော့ဈေးနှုန်းတက်လေလေပဲပြောလို့ရတာပေါ့เนาะဈေးနှုန်းတက်လေလေငွေကြေးဝယ်လို့ကဘာဖြစ်တာလဲဆိုရင်ဒီနေ့အဖြစ်ကင်ဆောင်ထားရမယ့်ငွေကြေးဝယ်လို့ကဟာများလေလေကြောင်းမြန်ဆက်ဆက်တာဖြစ်ပါတယ်အဲ့လိုကြောင်းမြန်ဆက်ဆက်တာဖြစ်ကြောင်း demand curve ဒီ downward slope ပြင်ပါဒါတင်ငယ်ပြီးသားပါเนาะကြောင်းမြန်ဆက်ဆက်တယ်ဆိုရင် downward slope ပြင်ပါဒီနေ့အဖြစ်ဈေးနှုန်းတက်တည်ပဲဖြစ်စေငွေကြေးရတန်ဖိုးကျတည်ပဲဖြစ်စေလူတွေရဲ့လက်ထက်မှာကင်ရင်တဲ့ quantity of money demand ကများမှာဖြစ်ပါတယ်။ဒါပြောင်းပြန်ဆက်ဆက်တာဖြစ်တဲ့အတွက်ကြောင့် demand gap ဒီ downward sloping gap ဖြစ်ပါတယ်။ဒါဆိုရင်အရှိမမျက်စိထဲမှာမြင်ခဲ့တာက money supply gap ဒီ downline ဝင်ရုံနဲ့ downline ဝင်ရုံပုံနေဖြစ်ပါတယ်။ money demand gap ဒီ downward sloping gap ဖြစ်ပါတယ်။ channel line gap ကိုခုနကကလိုင်းဝင်ရုံလို့ပြောတဲ့အခါကျတော့ elasticity ဆိုရင်ဘာ elastic လဲ elastic elastic
ဘယ်လို elastic ဘယ်လို elastic elasticity သင်ထားတယ်လी elastic elastic နောက်တစ်မျိုးတွေသင်ထားသေးတယ်ခုနကဒီလိုကြီးလीဆောင်းလိုက်ရင်ဈေးနှုန်းကဲမရှိဘူးဈေးနှုန်း regardless လောက်တယ်ဆိုတာဈေးနှုန်းကဈေးနှုန်းနဲ့မဆိုင်ဘူးပေါ့perfectly elastic ဟုတ်ပါရဟုတ်ပါတယောက်တည်းတိုင်းလည်းမဆိုပါဘူး perfectly elastic okay ပြတ်တမန်ကောက်ကတော့ downward slope ပဲမှာပဲစေနှုတ်တက်လေးလေးလူတွေရဲ့ကန်ရင်နဲ့အရေအတွက်ငွေကြေးရေအတွက်ကများလေးလေးပေါ့တနည်းအားဖြင့် value of money ကျလေးလေးကန်ရင်နဲ့ငွေကြေးရေအတွက်ကဘာဖြစ်တာလဲများလေးလေးပေါ့ဒီလောက်စိန်တော့နည်းနည်းနားလဲပြီးတင်တယ်နော် cup နှစ်ခုကိုနားလဲသွားပြီဒါဆိုရင်ဆက်ပြီးဆက်လိုက်ပြီးsupply နဲ့ demand နဲ့ supply နဲ့ demand နဲ့ချိန်ပါပြီเนาะထုံးစံတိုင်း equilibrium ဖြစ်သွားမှာပေါ့เนาะဒီ money demand နဲ့ money supply နဲ့เนาะအဲ့ဒါငွေကြေး quantity of money ရေအတွက်ကပါလဲဆိုဒေါ်လာ1000ပါပေါ့ဒါဆိုရင်ဈေးနှုန်းကဘယ်လောက်လဲ value of money ကဘယ်လောက်လဲတည်ရအောင်ပါเนาะဟုတ်အဲ့ဒါဈေးဒီဒီနေ့အမြင်ပြောမယ်ဆိုရင်ဒီ quantity of money demand with money supply ပါ money supply နဲ့ money demand နဲ့ညီတဲ့နေရာဈေးနှုန်းသတ်မှတ်တာပေါ့ဒီနေ့အဖြစ်နှစ်ပေါ့equilibrium price level อ่ะ2ป่ะだぞ value of money อ่ะจ้ะ 1/2 ป่ะอ่ะชื่อมาตังเงินไปได้ price ก็ B value of money อ่ะ 1/B ဆိုတဲ့အတွက်ကြောင့် equilibrium price equilibrium value of money อ่ะ 1/2 ป่ะဒါချိန်လိုက်ပြီးပေါ့ဒါဆိုရင်တော့ရပြီเนาะ demand နဲ့ supply နဲ့ချိန်ပါပြီဈေးနှုန်းကိုတတ်မှတ်ပြီတစ်ဘက်ကပါလဲဆိုရင် equilibrium price level อ่ะจ้ะတော့ 2 တနည်းအား equilibrium value of money อ่ะจ้ะတော့ 1/2 အဲ့ဒီဒါလေးကိုနည်းနည်းနားလိုက်ပြီးလို့ထင်ပါတယ်အဲ့ဒါ money supply အကြောင်းလေးကိုလည်းရှင်းမှာတော်တော်များကြီးပြောခဲ့ပြီအဲဓမ္မအကြောင်းကိုလည်းပြောထားပြီအဲ့ဒီလိုနှစ်ခုကို cup တွေအကြောင်းကိုလည်းရှင်းပြပေးပြီနော် money supply ကကြာတော့ face ဖြစ်သွားတယ်ဒါကြောင့်မို့အဲဒီဘူဘန်ကလေတိတိကျကျတတ်မှတ်နိုင်တယ်လို့အရှင်းလုပ်လိုက်တယ်ဒါကြောင့်မို့ဒီမြင့်မြောက်ဟိုပါ bottom line ဝင်ရဖြစ်တယ် money ဓမ္မကတော့သူ့ရဲ့ဈေးနှုန်းနဲ့ကြောင်းမြဆက်ဆက်တာဖြစ်တဲ့အတွက်ကြောင့်ဒီနေ့အပြင်ပြောမယ်ဆိုရင်ဈေးနှုန်းတက်လေလေသူကတော့ value of money ကြလေလေ quantity of money ကဘာဖြစ်တာလဲများလေလေဖြစ်တော့ကြာ money demand ကကြာဘာဖြစ်သွားလဲဆိုရင် downward sloping cut ပုံမှန်ပဲဒါကြောင့်မို့သူတို့နှစ်ခုညီတဲ့နေရာဒီနှစ်ခုအထိနားမလည်သွားတာမရှိတော့ဘူးလို့ယူဆပါတယ်ဒါလေးတစ်ချက်တော့နည်းနည်းပြောကြည့်ရအောင်တကယ်လို့ဘိုးဘန်က money supply ကိုတက်လိုက်မယ်နှစ်ခုက1000ကနေခု2000တက်မယ်ပေါ့ debit တက်တာပေါ့monetary injection လုပ်တယ်ပေါ့တိုးတယ်ပေါ့ injection ဆိုတော့တိုးတယ်လို့ပဲယူဆလိုက်ပါ money supply ကိုတိုးတဲ့အတွက်ကြောင့်အကျိုးတရားမှုကဘာတွေလဲပေါ့အကြည့်ကြည့်လိုက်ပေါ့ money supply ကိုတိုးတဲ့အတွက်ကြောင့်အကျိုးတရားမှုကဘာတွေဖြစ်ဟင် money supply ကိုတိုးတယ်ဆိုရင်တော့အကုန်ကြည့်ပြီးသားပဲ supply cup ညာဘက်ကိုယူသွားမှာအဲ့ဒါ1000ကနေပြီး2000တိုးတယ်ဆိုတော့ညာဘက်ကိုယူရမယ်ဓမ္မကိုမပြောင်းလဲလို့ယူဆဟုတ် value ကျတော့ monetary injection မဲ့အကျိုးတရားမှုကိုကြည့်မယ်ဆိုရင်အနည်းဆုံးတော့equilibrium ကပြောင်းသွားလိမ့်မယ်ထင်တယ်နော်ဟုတ်တယ်မလားဟုတ်ပြောင်းသွားရင် equilibrium ကဘယ်နေရာရောက်သွားမလဲ1/4 ရောက်သွားအဲ1/4ပါ value of money ကျသွား value of money ဒီနှုန်းကကျတော့ကျသွား4ဒီနှုန်းကတက်သွားတယ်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 ဒီနှုန်းကတက်သွားပြီးတော့မှmoney supply value of money ကကျသွားတယ်ဟုတ်အဲ့တော့ဒီမှာကြည့်လိုက်တာ ਨੇ ဓမ္မအဲ့မပြောင်းမင်းနေဒီ monetary money supply ကိုဘူဘန်ကနေပြီးတော့မှတိုးလိုက်တယ်ပေါ့ must put the fed increase the money supply ပေါ့နှစ်ဆတိုးတယ်ပေါ့နှစ်ဆတိုးတော့ချစ်ကြည့်ပါလားဈေးနှုန်းကလည်းနှစ်ဆတက်တယ်ပေါ့နော်နှစ်ချက်ကနေလေးချက်တက်ငွေကြေးရဲ့တန်ဖိုးကလည်းပဲ 1/4 ပေါ့ငွေကြေးရဲ့တန်ဖိုးကတော့ကျသွားတယ်တကယ်လို့ equilibrium အသစ်ကိုမကြည့်မဲနဲ့ how ကနေပြီးတော့မှနည်းနည်းပြန်ချိန်ကြည့်ရောအဲ့နေရာမှာဘာဖြစ်သွားလဲအဲ့ဒီနေရာမှာဘာဖြစ်သွားမှာချင်အေးရနေနေတက်တက်လေးပြန်ကြည့်လိုက်ပါလားအေးရနေတက်တက်လေးပြန်ကြည့်ရင် supply နဲ့ demand ကိုချိန်ကြည့်ပါလားအဲ့ဒါပြီးရင်ကျမတို့ခဏနားမယ်
อะไรเปียบๆหน่อยจะมานี่มาขณะนี้นะจ๊ะจะไหนแล้วขณะนี้นามา7นาทีแล้วนะอีกแล้วแหละอัตตกูอยู่ว่าญัสิเนี่ยมาเห็นไล่ตาอู MT1 เนี่ย MS2 เนี่ยก็เห็นไล่ได้ขาจ้ะสีน้องอ่ะลีเจอร์ไปลูกอ่ะมาเนี่ย1 by 4ဆိုပြီးတော့อยู่တော့อ่ะตั้นပြောတာจม้าไอ้กว่าอยู่ไม่จี้เสียเจ๋งเลยไอ้หว่าพอ1 by 2 2จ๊ะ point มาเว้ยเฉ็ดขณะจี้ไล่ป่ะล่ะตู้ตั้วได้อาคามาตู้ตั้วได้อาคามาแล้วแต่อีควิลิเบรียมไม่ยောက်ขึ้นมาธรรมเนี่ยซัพพลายของเฉ็ดจี้ไปล่ะคิดนึกจี้ได้ไม่รู้ล่ะธรรมเนี่ยซัพพลายเนี่ยဒါဆိုရင် equilibrium ရဲ့အပေါ်မှာပဲကြောက်နေတဲ့သဘောဖြစ်သွားတော့ဘာဖြစ်သွားလဲဘုရားအများနေရလဲဟမ် supply နဲ့ demand မှာ money supply နဲ့ money demand မှာဘုရားအများနေရအဲ့ဒီ a point တက်တက်လေးကိုတစ်ချက်ကြည့်ကြည့်ပါလား supply နဲ့ demand ဘုရားအများနေရ demand ဘယ်မှာဘယ်နေရာမှာ a နေရာမှာလीsupply ကဘယ်နေရာမှာဒီဘက်ရောက်သွားပြီလीကျမများထုတ်ရင်တွေ့လားဒါတွေ့လားကျမများတွေ့လား supply တွေ့ပါတယ်တွေ့ပါတယ်အင်းတွေ့တယ်ဆိုရင်ဒါကပါဖြစ်ဆက်တယ် supply supply တက်သွားလीဒီမှာလीဟုတ် supply ဒီမှာလीဒီနေရာပါလीတက်ပလိုက်ဒါပါ supply demand demand ဘယ်ဘူးများနာ supply supply ဟုတ်ပြီဒါငါကအခု equilibrium ကိုပြောရင် equilibrium ကဒါမဟုတ်လားဟုတ်တယ်နော်ဟုတ်ပါတယ်ဟုတ်ပါတယ်နော်ဟုတ်ပါဒါဆိုရင်ဒီမှာခဏလေးဒီမှာ7မိနစ်နားပါမယ်ခုနက15လေးပါကြဒီမှာပြန်တက်ခဲ့ပါမယ်နော်အင်းဒီတစ်ခါတော့လက်ဖြတ်ကြရင် EC တွေပေါ့နော် EC EC များကြောင်းတက်ပါသလားအဲ့ဒီ EC များဒီမှာခုနပေးထားတဲ့နှစ်ခုစာမျက်နှာ115 116ဒီမှာမှတ်မိအဲ့ဒါလေးများလက်ဖြတ်ကြရင်အပြီးဖြတ်ရအောင်ပါနောက်တစ်ခုကကြတော့3ခုပေါ့အကျွေးကြံခဲ့တာ3ခုအလုံး3ခုကိုလက်ဖြန်ကျမအတန်းစင်နာယူမယ်ကျမဟိုကျမပြတ်သွားတဲ့2နာရီကို2နာရီပြတ်သွားတာပေါ့နော်အဲ့2နာရီပြတ်သွားတာတော့ဟိုးနောက်တစ်ပတ်ကြမှာတော့တရားသင်းနဲ့ညှိပြီးတဲ့အခါကြတော့ကျမပြန်ယူရမယ်ဟိုဒါ4နာရီအထိစက်တိုက်စာသင်မှုကျမဒီတစ်ပတ်တော့တိတ်အစင်မပြေဘူးပေါ့နော်မပြေတဲ့အခါကြတော့ကျမပုံမှန်ချိန်ကိုပဲကျမယူသွားမှာပေါ့နော်อยู่ทวาပြီးတဲ့အခါကျနောက်တစ်ပတ်ကျတော့ကျမအကျွေးဆက်ရမယ်2နာရီတော့တရားထင်းနဲ့ကျမပြန်ညှိပါမယ်ဟိုတနားစီပြန်ယူခြင်းယူမယူဆိုလဲအဲထုတ်ဆက်တိုင်း2နာရီပြန်ပြီးပေါ့เนาะကျမတို့တစ်ချက်ပြန်ပြီးတော့သူလည်းပဲနည်းနည်းပြတ်ထားတာရှိတော့ကျမတို့အကျွေးလေးပြန်ဆက်နေကြရတာပေါ့เนาะအဲ့လိုရှိတယ်အဲ့တော့အဲ့ဒါလေးလက်ပြန်ကြာရင်တော့အဲ့ဒီ EC လေးလုံးမယ်လို့ထင်ပါတယ်အဲတော့ theory ငကိုလေးပြောတာပြလာပါ theory လေးတွေပါပါတယ်ဒါကြောင့်မို့ theory ပုံစံမျိုးလေးတွေဖြစ်တာဖြစ်တဲ့အတွက်ကြောင့်စာဖိုင်ပို့ပြီးတော့ကျိုးလေးရှိမယ်ဆိုပြီးတော့ကျမအိကလေးရှင်းပြထားတာပါဒါပေမဲ့နှစ်ပတ်လုံးလုံးဘူးသူမှမပေးဘူးဆိုတော့တခုခုတော့လွဲနေတယ်လို့ပဲ EC လေးအဲ့နေရအင်စာပေးခဲ့တာကိုတယောက်မှမရဘူးလို့တယောက်မှမသိဘူးသူမသိဘူးတော့မဟုတ်ဘူးပေါ့နော်အဲ့နေရတော့အ ਨੇ ဆုံးတော့လူတွေကတက်ကြမှာပါပဲဒါကြောင့်မဲ့ဘူးသူမှ volunteer မယူဘူးဆိုရင်လည်းအဖွဲ့လိုက် volunteer သူမအဖွဲ့ထဲမှာဖြစ်တယောက်တော့လကံ volunteer ပေါ့နော်အဲ့လိုကျူလိမ့်မယ်လို့ကျမစိတ်ထဲထင်တာပေါ့နော်ဟိုမပေးမိရလားစကားလေးမပြောပြကြလားလားပေါ့နော်အဲ့လိုပေါ့အဲ့ဒီတစ်ခါတော့ဒီနေ့ညတွင်ညမဲ့ဒီလောက်ကိုလောက်ပါညတွင်ညမဲ့စဖတ်ပါဘာမှမတယောက်ဆိုလဲ၃ဘိုက်လောက်ဖတ်ရတာပါနောက်တစ်ယောက်ဆိုလဲပဲဟိုစာမျက်နှာများတယ်လားပြောတာ၃ဘိုက်မြင်ပုံရှိပါအဲ့ဒီ၃ဘိုက်ကလည်း100စာတွေကျင်းနေရပါတယ်ဒါဘသူပဲပြောပါပြောပြီးသားလူပဲထပ်ပြောကျင်သလားဒါဆိုကျန်တဲ့လူတွေအနေနဲ့အလုံးမလုံးဘူးလို့ဖြစ်သွားနိုင်တာပေါ့နော်အဲအဲ့လိုမျိုးလည်းဖြစ်မခံမင်းနဲ့ဟိုလုတ်ပေးကြပါအဲ့တော့ပြန်ကြရင်ဆက်ဆက်ရင်ဒေါ်တရားထိပ်ပြရနဲ့ခဏနာပြရနဲ့အဲ့ဒီ presentation ကနေပြန်စပါမယ်စပြီးအဲ့ဒီအခန်းလည်းအဆုံးတက်လိုက်ကြတာပေါ့နော်အခန်းအဲ့ဒီအခန်းအဆုံးမတက်နိုင်သေးဘူးဖြစ်သွားတာပေါ့ဒါဆိုရင်ဒါကတော့ money demand နဲ့ money supply ရဲ့နာ price နဲ့ value of money ရဲ့ချိတ်ဆက်တာတွေအကုန်လုံးကဒီပုံထဲမှာပြောထားပြီးအဲ့ဒီမှာဒီပုံမှာကြတော့ခုနကတော့နောက်တစ်ခါကြတော့မှ money supply တက်လာမယ် money supply တက်လာတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီမှာတစ်ချက်ပုံပြန်ကြည့်ရင်ဒီနေရာပြင်ပြောမယ်ဆိုရင်စေနှုန်းတက်သွားမယ် value of money ကျသွားမယ်ဝယ်လိုပါမပြဘူး
แม้เอียนี่พี่ว่าพี่โอยากตัวไหมทีบุ้งเนี่ยจีไรด้านเนี่ยสำหรับแบงก์นี่พี่ว่ามันนี่สับแรงตู้ไรเด็ดวันที่ประมาณเอาตู้ไรเด็ดโอ้ปงจันมิวส์เนี่ยตู้ตู้ลุยมาบ่เนาะตู้ตู้จีบ่แต่ตู้จีไรเด็ดขามามันนี่สับแรงแต่ท้อนี่ท้องตู้ตัวเนี่ยขามาไอ้ที่มาอีกคนละป้ายเอียนี่พี่โอยากตัวเนี่ยเอียนี่พี่โอยากตัวเนี่ยขามาเซนุ่งแต่ตัวที่ว่าการเซนุ่งเนี่ยจะการนี่ลิจักกูแต่ตัวเนี่ยที่ว่าการจะไปรู้ว่ามันยังว่าไม่ไอ้ฮาฟกันนี่เปียว่าไม่ฟูจ้าตัวดาลีนี่อกลงเสร็จๆดาลีนี่ญัสิเลยเมียนแล้วพี่เมียนตั้วพี่ส่วนจม่าเนเนลีตัวบาผิดโหลไอ้โหลเอียนี่บีโออะจัสต์ลงตัวมาปอนเนาะไอ้โหลอะจัสต์ลงดาลีโหจม่าပြောချင်น่ะไอ้โหลပြောချင်น่ะဖြစ်ညာခုနတော့ဘာမြင်လဲလို့จม่าရှင်းပြတယ်အိနဲ့တက်တက်ကိုပြန်ကြည့်လိုက်ပေါ့အိယန်နေဘီကအီကွီလီဘရမ်ပြောင်းသွားတာအဲ့တော့ငကိုဘန်နီဆပ်ပလိုင်းကပ်အစ်တစ်နဲ့ဒမန်ကပ်နဲ့ဖြတ်လိုက်တဲ့နေရာဘီဒါတမို့ဒီပုံလေးကြည့်လိုက်တာနဲ့ဘောဘာငါမနီဆပ်ပလိုင်းတက်လာတယ်ဆိုရင်တစ်ဖက်က price level တက်လာတယ်နှစ်ချက်ကနေလေးချက်ကိုတက်သွားပြီတစ်ဖက်ကဈေးနှုန်းတက်တာနဲ့ value of money ကကျသွားမှာပဲဒါလေးကိုပြလိုက်တဲ့သဘောပဲတိုးတော့လည်းပဲဘာဖြစ်လို့အဲ့လို equilibrium air နေပြီးတော့မှဘီကိုဘာကြောင့်ရောက်လာတာလဲဆိုတာလေးကိုနည်းနည်းပြပြောချင်တာပြောချင်တာဖြစ်တဲ့အကြောင်းဒီမှာတစ်ချက်ကြည့်ပြီးပေါ့ဒီနေရာမှာတစ်ချက်ကြည့်ကြည့်လိုက်ပေါ့ဒီလိုအခြေအနေမှာဆိုရင် DB ကိုတက်မရောက်ခင်စက်ကြားမှာ DB ကိုတက်မရောက်ခင်စက်ကြားမှာဒီနေရာမှာဘာဖြစ်နေလဲဆိုရင်supplier money supplier money demand เนี่ยบาဖြစ်น่ะเลยส่วนยาเนี่ย money supplier money demand เนี่ยยาเนี่ยรู้เลยถ้ามางวยดิရှိเนี่ยမညီဘူးဖြစ်เนี่ย demand เนี่ย supplier เนี่ยမညီဘူးအဲ့ဒါမညီတဲ့အခါကျတော့တနည်းအားဖြင့်ပြောမယ်ဆိုရင် money supplier money demand เนี่ยยาနေတယ်ဆိုရင် excess supply ပေါ့ယူရိုတင်ခဲ့တယ်လို့ပဲ supplier ကยาတယ်အဲ့ supply ညာလေတာဖြစ်ကြလူတွေလက်ထမငွေတွေညာနေလူတွေကဘာလုပ်ကြတော့လူတွေလုတ်တဲ့လောက်ကဘာလုပ်တော့သူ့လက်ထမကုန်တွေနဲ့ဝန်ဆောင်မှုတွေ sorryငွေကြေးများလာပြီဆိုရင်ပထမတစ်ဆင့်နေတဲ့တို့တို့ဘာတွေလုပ်မလဲ။ကုန်စည်နဲ့ဝန်ဆောင်မှုတွေဝယ်ဆောင်ပါ။ဝယ်ဆောင်ပါ။အဲဒီမျိုးလေးပဲပေါ့။ကုန်စည်နဲ့ဝန်ဆောင်မှုတွေကိုဝယ်ရင်ဝယ်မယ်။ဓမ္မမွင့်လည်းဘန်နေမှာလည်းသွားအချင်းလည်းအနိုင်တာပေါ့။ဓမ္မမွင့်ရင်လည်းပဲ bonds တွေလည်းအတိုးရတဲ့ bonds တွေလည်းဝယ်ထားချင်လည်းဝယ်ထားမှာပေါ့။အဲ့ဒါတော့ money supply များလာတဲ့ခါမှာသူလုံးနိုင်တဲ့အရာတွေကအဲ့ဒါတွေလုတ်တော့မှာပဲ။နော်။ဒီနေရာမျိုးတို့တို့ထံမှာ supply money supply တွေများတယ်ငွေကြေးငွေကြေးရေအတွက်တွေများလာတယ်ဆိုရင်လူတွေကကုန်စည်နဲ့ဝန်ဆောင်မှုတွေကိုဝယ်ဆောင်မှာပဲ။ဒီနေရာမျိုးပြောမယ်ဆိုရင်သူဆန္ဒရှိတာတွေလုံးမှာပေါ့ဘုန်းစီဝယ်ရင်လည်းဝယ်မယ်စေရင်လည်းထားရင်ထားမယ်သူကြိုက်တာလုံးခဲလို့ကုန်စည်နဲ့ဝန်ဆောင်မှုတွေဝယ်လိုက်ပြီဆိုပါဆိုကုန်စည်နဲ့ဝန်ဆောင်မှုတွေဝယ်လိုက်ပြီဝယ်လိုက်တဲ့အခါမှာကုန်စည်နဲ့ဝန်ဆောင်မှုတွေကိုဝယ်လိုက်တဲ့အခါမှာကြတော့တစ်ဖက်က economy ကကြတော့ထုတ်လုပ်မှုကမတိုးလာဘူးထုတ်လုပ်မှုကတိုးမလာတနည်းအားဖြင့်ပြောမယ်ဆိုရင်ကုန်စည်ရဲ့ထုတ်လုပ်မှုတိုးလာတာရှေ့မှာအကုန်လုံးကတင်းခဲ့ပြီးသားပါတနည်းအားဖြင့်ပြောမယ်ဆိုရင် capital နဲ့ဆိုင်နဲ့ human capital နဲ့ဆိုင်နဲ့ physical capital နဲ့ဆိုင်နဲ့ labor နဲ့ဆိုင်နဲ့technology နဲ့ဆိုင်နေဟော economy ရဲ့ဒီထုတ်လုပ်မှုတိုးတက်လာတာဒီချက်တွေနဲ့ဆိုင်နေဆိုတာဟိုးရှေ့မှာလည်းပြောခဲ့ပြီသားနော် physical capital human capital စတဲ့ငရေဓာတ်တွေနဲ့စအဲ့လိုမျိုး capital တွေနဲ့ဆိုင်နေနောက်တစ်ခုကကြ technology တွေနဲ့ဆိုင်နေပြောခဲ့တယ် money supply နဲ့မစအဲ့တော့ပြောချင်တဲ့သဘောကဘာလဲဆိုတော့တစ်ဖက်က economy ရဲ့ထုတ်လုပ်နိုင်တဲ့စွမ်းရည်ကုန်စည်နဲ့ဝန်ဆောင်မှုရဲ့ထုတ်လုပ်မှုကတက်မလားဒါပေမဲ့လူတွေကအဝယ်လိုက်တာကုန်စည်နဲ့ဝန်ဆောင်မှုတွေအဝယ်လိုက်တဖက်က economy ရဲ့ထုတ်လုပ်နိုင်တဲ့စွမ်းကမတက်ဘူးထုတ်လုပ်မှုကဒီတိုင်းပဲတဖက်ကလူတွေရဲ့ကုန်စည်နဲ့ဝန်ဆောင်မှုတွေပေါ်မှာအဝယ်လိုက်လာဒါဆိုဘာဖြစ်မလဲထင်ဈေးတက်မယ်ဘယ်ကလိုက်လာတဖက်ကထုတ်လုပ်မှုကတက်မလာဘူးဆိုရင်ဘာဖြစ်သွားမလဲထင်ကုန်စည်တွေဈေးတက်မယ်ဈေးတက်မယ်ကုန်စည်တွေပြက်လက်ဈေးတက်မယ်ဈေးလုံးတွေတက်လာတက်ကုန်စည်တွေရဲ့ဈေးလုံးတွေတက်လာတာဖြစ်တဲ့တော့ကြောင့်ဒီမှာလေတက်လာပြီလေနှစ်ချက်ကနေလေးချက်တက်လာပြီဒါတဖြည်းဖြည်းချင်းတက်လာတာပေါ့အဝယ်လိုက်လာတာဖြစ်ကြတဖြည်းဖြည်းချင်းတက်နောက်ဆုံးကျတော့demand and supply เนี่ยบ่ผิดตัวแล้วหนีได้เนี่ยมาอย่างทีเนี่ยมาบ่ผิดตัวแล้วส่วน equilibrium เปลี่ยนพี่แล้วผิดตัวเออ adjust ลงปုံลงนี้เลยโหชิ่งปัดตัวแล้วดิโลမျိုး money supply อ่ะ excess money supply ผิดตาผิดด้วยจังหลูเนี่ยบ่ผิดเหมือนซะกู้สีเนี่ยวนสามุฤเวมั้ย bonds เสียไว้จริงแล้วเวมั้ย saving นี่ท้าจริงแล้วท้ามั้ยเออกู้สีเนี่ยวนสามุฤเวราผิดแต่ด้วยจังตะบักก็ economy อ่ะไล่ပြီးတော့ထုတ်လုပ်မှုကไล่ပြီးတက်မလာခဲ့ဘူးဆိုရင်လူတွေကဝယ်လိုက်လာတယ်ထုတ်လုပ်မှုကမတက်ဘူးဆိုရင်ယူရို demand နဲ့ supply တင်ထားပြီးသားပဲဈေးနှုန်းကတဖြည်းဖြည်းไล่တက်လာရင်နောက်ဆုံးကျ equilibrium ကိုပြန်ပြီးတော့ adjust လုပ်သွားမယ်ပေါ့ဒါကကျမက adjust လုပ်ပုံလုံးนี้ဟို A ရနေ B ကိုဘယ်လိုရောက်သွားသလဲဆိုတာကိုရှင်းပြသွားတာဖြစ်ပါတယ်เนาะ A ရနေပြီးတော့မှ B ကိုဘာကြောင့်ရောက်သွားသလဲဆိုတာရှင်းပြသွားတာဖြစ်ပါတယ်ဒါကြောင့်မို့ဒီပုံလေးကိုကြည့်ချင်းအဖြစ်ဘာကိုသိသွားနိုင်လဲဆိုရင်တကယ်လို့ money supply တက်လာတယ်money supply ကတက်လာခဲ့တယ်ဆိုရင်ဈေးနှုန်းကလိုက်တက်ပါတယ်တစ်ဖက်ကဈေးနှုန်းတက်တာနဲ့အများ value of money ကျပါတယ်အဲ့တော့ equilibrium အစ်စ်ကိုဖြစ်ရတဲ့အကြောင်းရင်းကိုလည်းခုနကတော့ like adjust လုပ်ရတဲ့အကြောင်းရင်းကိုလည်းရှင်းပြပြသပေးပါပြီ
ตัวสินะวันสามมูลีดูเรียนเลยทั้งมังวิริชิลาลาเนี่ยมีอะกงสินะวันสามมูลีเวซ่ามาเจ็บปานเลยแล้วกงสินะวันสามมูลีเวซ่าลาเนี่ยมีอะแต่ปากกาอีโคโนมีอะไล่บีโดมาตัวบีโดทั่วโลกไหนนะมันคงดับเช็ดได้ด้วยจ้ากงสินะสินะวันไล่บีโดแต่ละมาเจ็บปานเลยก่อนเนาะที่เมสเซจเลยที่บอกว่าตะขาได้ไปไล่ดับเจ็บปานเลยน่าเลยด่าไอ้ประมาณเปลี่ยนไม่เสียสิ่งไม่ดีน่าเลยบาร์ดชีคนนั้นลงมาที่ price level กูเนาะเป็นตัวส่งชัดด่าเลยป่ะเนาะที่ไหนไม่ป่ะเนาะที่คนนั้นที่ที่อยู่ที่ว่ามันที่นี่อาจจะไม่ส่งเองเช่นกาลาที่ชาวลงที่เซนงนี่ยาวนี่ป่ะเนาะพระเจ้ามันยาวนานเลยป่ะเซนงเซนนี่บลูส่งชัดด่าเลยบลูยาวนานเลยส่วนคนนั้นที่ที่อยู่ที่ว่ามันนี่ยังนี่ป่ะพบยานไหนเนี่ยป่ะเนาะคนนั้นที่ที่อยู่ที่ว่ามันนี่นี่เนี่ยพบยานไหนแต่คนนั้นที่ที่อยู่ที่ว่ามันนี่สุราพาเลยป่ะที่นี่อาจจะคนนั้นที่ที่อยู่ที่ว่าที่อยู่ที่เอเชียป่ะeconomy มาชื่อนี่เดียร์ไหนเดียร์ quantity of money งวดจีจีตัวกับดูส่งเสียได้เลยส่วน value of money ส่งเสียได้แต่คุณน่ะปุ่งเอาไว้เป็นสิ่งแบบนั้นว่า economy มาอย่างนี้ quantity of money บ่งวดจีจีตัวนะที่ economy มาชื่อนี่เดียร์งวดจีจีตัวกับ value of money ส่งเสียได้ที่นี่อันนี้ quantity of money grow มีอะไรลีลีตัวลีลีนะ is the primary cause of inflation งวดจีพังว่ามุเยอะที่กับเสด็จโซราอุปยลุยาบาร์เลยคุณอาปงนิวจีจีไลปานะมันนี่สับไลน์ของทวารีนทองตัวไลเดอร์ขามาซึ่งน้องอันนักการในประมาณเลที่จะตัวรับเสบาร์เลยแต่จำว่า quantity of money growth ตัวเด็ดชนดีนะ quantity of money ตัวเด็ดชนดีที่กับบาร์เลยส่วน inflation พิจารณาที่กับจังพิบาร์เลยโซราอุป quantity theory of money ยาทฤษฎียาบาร์ลงไหนกันเลยที่ไหนมาเลยท่านรู้ที่เด็ดชนะปะไอ้ดอกยันเชิดดาบเนาะเปลี่ยนเฉยตัวล่ะวะทีนี้อาภิญที่ซีวายซ่าออกมาชื่อได้ quantity of money ငွေကြေးရေအတွက်ရှိနေတဲ့ငွေကြေးရေအတွက်က value of money ကိုစုံဖြတ်တယ်ทีนี้อาภิญ quantity of money တုတ်တက်လीလीများလीလी inflation ဖြစ်ရတဲ့အဓိကအကြောင်းရင်းဖြစ်တယ်ဆိုတာကိုတွေ့နိုင်တယ်ဒါကြောင့်မို့ဒီစီဘာရေးပညာရှင်ဖြစ်တဲ့ Friedman ကကြာဘာလို့ပြောတာလဲဆိုတော့ inflation ဟာဆိုရင်နေရာတိုင်းမှာရှိတယ်အမြဲတမ်းလို့လို့လဲရှိတယ်ဒါ monetary phenomena တခုပေါ့ငွေကြေးဆိုင်ရာအကြောင်းအရာတခုဖြစ်တယ်လို့အများအားပြောလို့ရှိပါတယ်ပေါ့နော်ဒီစီးပွားရေးပညာရှင်တွေကပြောလို့ရှိပါတယ်ပေါ့ inflation is always and everywhere ပေါ့နော် a monetary phenomena ပေါ့အများအားလို့လို့ငွေကြေးဆိုင်ရာအကြောင်းအရာတခုအနေနဲ့နေရာတိုင်းမှာအများအားလို့လို့တွေ့ရတဲ့အရာတခုဖြစ်ပါတယ်ပေါ့ဒါက quantity of money နဲ့ခုနဇင်းလုံးတက်တာပေါ့နော် inflation ဆိုပြီးတော့ပြန်ချိန်သွားတာဖြစ်ပါတယ်ဒါကဘာကြောင့်ဒီ money supply တက်တဲ့အခါမှာဈေးနှုန်းဘာကြောင့်တက်ရတာလဲပေါ့ဒါခုနပုံကို powerpoint နဲ့ပြန်ရှင်းနေတာပါကျွန်တော်ပါဇက်နဲ့ရှင်းပြသားတွေပါဒီ money supply တက်တော့ဘာကြောင့်ဈေးနှုန်းတက်ရတာလဲလို့ပြောရင်ငွေဈေးနှုန်းပြီမှာ money supply က exact supply of money ဖြစ်ပါတယ်ငွေဈေးနှုန်းပြီမှာ equilibrium a ကနေ b ကိုမရောက်ခင် equilibrium a မှာရှိတဲ့ဈေးနှုန်းပြီမှာ money supply ဒီ exact supply of money ဖြစ်ပါတယ်ဒါမှမဟုတ်လူတွေအနေနဲ့ရှိနေတဲ့ exact money တွေကို by spending it on goods and services ကိုစီနေဝန်ဆောင်မှုတွေဝယ်တာတွေလုပ်ကြမယ်ဒါမှမဟုတ်လေဒီနေရာမှာတော့အားသားတွေချေးတယ်ပေါ့ဒီနေရာမြင်ပြောမယ်ဆိုရင်တခြားလူတွေကိုလည်းငွေချေးတယ်ပေါ့မဘာမှအပ်တယ်ဆိုတာလည်းငွေချေးတာပါပဲအပ်တယ်ဆိုရင်လည်းတခြားလူချေးတာပဲလीအဲ့တော့အခြားလူတွေကိုငွေချင်းကားတာတွေလုပ်ကြတယ်အဲ့တော့သုံးဆမဲ့လူတွေကိုငွေချင်းကားတာတွေလုပ်ကြတယ်အဲ့တော့အဲ့လိုလောက်တာဖြစ်တဲ့အတွက်ကြောင့် increase demand for goods ပေါ့ကုန်စည်နှုန်းဝန်ဆောင်မှုတွေဝေလိုရတာဘာဖြစ်တာလဲတက်လာမှာပေါ့ကုန်စည်နှုန်းဝန်ဆောင်မှုတွေဝေလိုရတက်လာဒါကဘာဖြစ်သွားတာလဲဆိုတော့ money supply တိုးလာဖြစ်တဲ့အတွက်ကြောင့်ငွေစည်နှုန်းမှာ exact money supply ဖြစ်သွားတာအဲ့ဒါလူတွေလောက်တဲ့အကြောင်းကိုရှင်းပြတယ်လူတွေကရှိတဲ့အဲ့ဒီပတ်စံနဲ့ကုန်စည်နှုန်းဝန်ဆောင်မှုတွေဝယ်စားမယ်တခြားလူတွေကိုလည်းချိန်ငှားရင်ချိန်ငှားမယ်နော် bonds တွေလည်းဝယ်ရင်ဝယ်မယ် saving တွေလည်းလှုပ်ချင်လှုပ်မယ်တိုက်တာလုံးမှာပေါ့အဲ့လိုလောက်တဲ့အခါမှာကုန်စည်နှုန်းဝန်ဆောင်မှုတွေဝေလိုရတာတက်သွားမှာအဲ့လိုတက်သွားပြီမြေတပတ်ကကုန်စည်နှုန်းဝန်ဆောင်မှုတွေ supply ကုန်စည် services တွေ supply does not increase လိုက်မတက်နိုင်တော် money supply ကြောင့်တက်တယ်လို့ပြောထားတာမဟုတ်ဘူး။ဘာဖြစ်လို့လဲလို့ပြောထားရင် supply of goods ရဲ့တက်လာခြင်းဒီအခြား other factor တွေရှိတယ်။ရှိမှာအရှိအခန်းတွေမှာပြောခဲ့သလိုပဲဒါကဟို physical capital, human capital, technology ဒါတွေပေါ့အဲ့ဒီပေါ်မှာကြောင့်တက်တာ။အဲ့ supply of goods and goods တွေကလိုက်မတက်လာဘူး။ demand လိုက်တက်လာတယ် supply ကလိုက်မတက်လာဘူး။
ถ้าสมมติพี่ตามเลยส่วนใหญ่ price must rise ซีนงอ่ะแต่กูแต่ผ่าถ้าคุณอ่ะลงอ่ะจะมาเปลี่ยวท่าอะไรหรือ power point เนี่ยเขาเนี่ยมีแบบพี่ตามเลยชิมยาตัวละพี่ตามคุณอ่ะลงอ่ะปุ่งจีบีแล้วเปลี่ยวตัวปีบีพี่ตามชาเต็มหนึ่งชาเต็มหนึ่งถ้าส่วนใหญ่ไอ้อาการปีดายเนาะไอ้นี่อาการเนี่ยปัดไปแล้วมันที่มันนี่ซัพพลายตัดตาริบายเนี่ยปัดไปแล้วอกลงอ่ะရှင်းပြသွားပါပြီနောက်တစ်ခါဘာလေးနည်းနည်းပြောချင်တာလေဆိုတော့ကျမတို့မှာ nominal နဲ့ real value ဆိုပြီးတော့နှစ်မျိုးရှိပါတယ် nominal value ပဲ real value ပဲတယ်ဆိုပြီးတော့မှနှစ်မျိုးရှိပါတယ်အဲ့တော့အရှိမှနည်းနည်းလေးတင်ခဲ့တာနေရှိတယ် nominal နဲ့ real နဲ့ပတ်သက်ပြီးတော့မှတင်ခဲ့တာလေးတွေရှိတယ်ဘာလေးတွေမှတ်မိလဲတင်ရလေးလေးတွေမှတ်Nominal GDP လူရဲ့ GDP ကြီးချင်းမှန်အဲ့ဒါတန်တာလာဟုတ်တယ်အ Nominal GDP ကြတော့ဘာလဲ Inflation ကိုထက်မတွက်တာဘူးအထက်မတွက်ဘူး Nominal GDP ရော Inflation ထက်မတွက်ဘူးတနည်းအားဖြင့်ဘာနဲ့တွက်တာ Nominal GDP ရ Current point တွက်ပြီး Current point တွက်တယ်concept price နဲ့ data ဖြစ်တဲ့အတွက်ကြောင့်ဈေးနှုန်းပြောင်းလဲမှုကဈေးနှုန်းပြောင်းလဲမှုပါဖြစ်တာလေမရှိဘူးမရှိဘူးဟုတ်လားတပတ်ကဈေးနှုန်းကဒီတိုင်းပဲလေ base year ကိုယူတဲ့အတွက်ကြောင့်ဈေးနှုန်းပေါ်မှာ attempt တက်တော့ဈေးနှုန်းကမပြောင်းလဲဘူးဈေးနှုန်းမပြောင်းလဲတော့ဘာပဲပြောင်းလဲတယ်တပတ်ကထုတ်လုပ်မှုပဲပြောင်းလဲမှာပေါ့နော်ဟုတ်တယ်မလားဟုတ်ပါရှင်မှတ်မိရဲ့နော်မှတ်မိရဲ့နော်မှတ်မိရဲ့ဆိုရင်ဒီနေရာမှာဒီနေ့အဖြစ် nominal variable ရကြတော့ဘာနဲ့တိုင်းတာလဲဆိုအဲ့လိမှတ်ထားပါ monetary unit နဲ့တိုင်းငွေကြေးနဲ့တိုင်းတာပေါ့ monetary unit နဲ့တိုင်း monetary unit နဲ့တိုင်းအခုလက်ရှိဈေးနှုန်းနဲ့များသောအပြင်မြောက်တာကိုတကယ်မို့ monetary unit နဲ့ measure လုပ်တယ်နော် nominal variable က monetary unit နဲ့ measure လုပ်တယ်အခုအဲ့ GDP အပြင်ကိုနောက်ထပ်သင်ခဲ့တာရှိသေးရ GDP အပြင်ကိုနောက်ထပ်သင်ခဲ့တာရှိတယ်nominal interest rate နဲ့ real interest rate ဟုတ်တယ် nominal interest rate နဲ့ real interest rate ဒီမှာလဲပါပါတယ် real interest rate ကကြတော့ဘာလို့ကျင်တာလဲ inflation rate ကို adjust လုပ်တာပြီးသားဖြစ်တယ်ပေါ့နော် nominal interest rate ကကြတော့လက်ရှိ current repo ပေါ့ current repo မှာရှိတဲ့အတူနှုန်းပေါ့နော်အဲကြတော့အဲ့ဒီမှာနားလည်ရမှာ nominal နဲ့ real ရဲ့ခြားနာချက်ကိုတစ်ခေါက်ပြန်ပြောတယ် euro နဲ့နားလည်ထားပြီးသားပဲဒါပေမဲ့ဒါတစ်ခေါက်ပြန်ပြောတယ်အထက်မှာပါတာပေါ့နော်ဒီနေရာအဖြစ်ပြောမယ်ဆိုရင် nominal value ပဲက monetary unit နဲ့ measure လုပ်တယ်ဥပမာ nominal GDP တို့ nominal interest rate တို့เนาะဒါမျိုးတွေပေါ့တနည်းအားဖြင့်ပြောမယ်ဆိုရင်ဒီ nominal wage ပေါ့ nominal wage ပေါ့ nominal wage ဆိုတာတော့ပုံမှန်လားကပေါ့เนาะပုံမှန်လားကတနည်းအားဖြင့်ပြောမယ်ဆိုရင် dollar per hour work ပေါ့တနားကြီးလုပ်တဲ့လောက်ခပေါ့နောက် real value ပေါ့ real value ပဲဒီကကြတာဘာလဲဆိုဘာနဲ့တိုင်းမယ်ဆို physical unit နဲ့တိုင်းတာအဲ့ဒီနည်းနည်းမှတ်ထားပါเนาะ physical unit နဲ့တိုင်းတယ်ပေါ့တနည်းအားဖြင့် nominal value ပဲကြာမှာ monetary unit နဲ့တိုင်းမယ် real value ပဲကြာတော့ physical unit နဲ့တိုင်းမယ်ဒီနေ့အပြင် example ဆိုရင် real gdp ပြီးတော့ real interest rate တို့ဒါတွေဥပမာပေးလို့ရပါတယ် real rate ပေါ့ဒီနေ့အပြင်ပြောမယ်ဆိုရင် real rate ကလည်း upward နဲ့တိုင်းတာပေါ့နော် upward ဘယ်လောက်နဲ့ဖက်တာလဲဆိုတော့တိုင်းတယ်ဟိုကကြာတော့ငွေကြေးတနားကိုအလုတ်ချိန်ဘယ်လောက်ဟိုတနားအိမ်မှာဒေါ်လာဘယ်လောက်လောက်ခဘယ်လောက်လဲနဲ့တိုင်းတယ်ဒါကကြာတော့တနားအိမ်မှာဘယ်လောက်ထွက်တယ်လဲဆိုတာတိုင်းတယ်ထွက်တဲ့ upward နဲ့တိုင်းတယ် real rate ကကြာပေါ့ဒါကြောင့်မို့ဒါတွေက nominal နဲ့ real တွေရဲ့ခြားနာချက်ကလေးတွေတစ်ခေါက်ပြန်ပြီးရှင်းပြသွားတာဖြစ်ပါတယ် monetary unit physical unit เนาะအားလေးတစ်ချက်တိုင်းတာလေးတစ်ချက်မှတ်ထားမှာဖြစ်ပါတယ်ဒါတွေအရှိမှလည်းပဲနည်းနည်းပြောထားခဲ့ပြီလားဖြစ်ပါတယ်ဒီတော်တော်များများဈေးနှုန်းတွေက money နဲ့ပဲကုတ်တက်လောက်တာပြပါတယ်ဒါကြောင့်မို့ unit of money ပေါ့เนาะ unit of account ဆိုပြီးတော့ယူလို့လည်းတင်ထားပါတယ်ဒီကုန်စည်တစ်ခုရဲ့ဈေးနှုန်းကိုတည်ကျင်နေဆိုရင်တော့အဲ့ဒီကုန်စည်ရဲ့ဟိုဈေးနှုန်းကို money နဲ့ဖော်ပြတာ哦နော်ငွေကြေးနဲ့ဖော်ပြတယ် unit of account အနေနဲ့ဖော်ပြတယ်အဲ့ဒါငွေကြေးနဲ့ဖော်ပြတာဖြစ်တဲ့အတွက်ကြောင့်တော်တော်များများဈေးနှုန်းကကုတ်လို့ရင် money နဲ့ကုတ်လို့တယ်အဲ့လိုကုတ်လို့တယ်ဆိုရင်အဲ့ဒါဘာလို့ခေါ်လဲဆို nominal variable လို့ခေါ်တယ်ဒါထပ်ပြောတာပါ money နဲ့ကုတ်လို့တာဖြစ်တဲ့ကြောင့် nominal variable တယ်လို့ခေါ်တယ်ဒါကြောင့်မို့ရှေ့မှာလည်းပြောခဲ့တယ် nominal variable ဆိုရင်များသောအားဖြင့် money နဲ့ measure လုပ်တယ်နော် money နဲ့ measure လုပ်တယ်လို့ပြောတယ်နောက်ဟာကြ real variable ဆိုရင် physical unit နဲ့ပေါ့နော်ဒီ physical unit နဲ့ measure လုပ်တယ်အခုဒီနေရာမှာလေလေလေးပြောကြည့်တာပါ
price of gold and the dollar but a bushes at the table but the table on the dollar not going yet say no at the table on the dollar imagine price of wheat you know it say no at the table the name of the dollar the name of the dollar ไอ้นักสืบลงพอบยาละนอมินีเวรีเวรีเนี่ยพอบยาละบ่อุมาส่วนกองอาจารย์เราเด่นนักดอลลาร์ไปยามเองบ่แล้วจารย์เราที่หุยอาจารย์เราเด่นของบาปเจดาเลยดอลลาร์เจดีแต่ส่วนภายในกลุ่มท่านเลยส่วนวิจิเนี่ยพอบยาท่านละเจดีจ้าววิจิเนี่ยพอบยาละเจดีจ้าวตัวนอมินีเวรีเวรีลูกเบี้ยลูกยาละบ่เนาะแต่ส่วนยูเอฟเวลีเวทีนี้อันนี้ท้าวตัวพายุเบี้ยมาเลยส่วน relative price ลูกเขาละบ่สิ่งนู้นเนี่ยสิ่งจีมาสิ่งนู้นเนี่ยสิ่งจีทีนี้อันนี้เบี้ยมาส่วนอัจฉาทุกคนเนี่ยทีตะคู่เยสีนงเนี่ยชินจิไล่นะอะบัวเนี่ยชินจิไล่ป่ะอะมากวนเยสีนงอ่ะ100ดอลลาร์ตะเถิง100ดอลลาร์ถ้าส่วนหุ้ยเยสีนงอ่ะจ้ะတော့ตะเถิง100ดอลลาร์ถ้าส่วนไอ้นี่อย่าเว้ย relative price ป่ะสีนงอ่ะနှိုင်းชินจิတာป่ะสีนงอ่ะနှိုင်းชินจิเลยဆိုဘယ်လိုရှင်းကြည့်လို့ရမလဲ price of a bushel of corn ป่ะกวนเยตะเถิงเยสีนงอ่ะบาဖြတ်သွားမလဲဆိုရင်หุ้ย2တင်းเนี่ยညှိသွားတာป่ะအဲ့လေးနည်းနည်းပြန်ကိုမနဲ့ကိုချိန်ကြည့်ပါဟုတ်တယ်လားဟုတ်လားဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်တယ်နေ့ကြဘယ်နှစ်တင်းနဲ့ညီသွားလဲနှစ်တင်းနဲ့ညီသွားငါကျုံနှစ်တင်းနဲ့ညီသွားအဲ့ဒါပါလဲဆိုတော့ relative price ပေါ့အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ relative price လို့ခေါ်တယ်တနည်းအားဖြင့် relative price ကကြာတော့ is not measured in terms of money ငွေကြေးနဲ့မတိုင်းတနည်းအားဖြင့်ဗာလဲဆိုရင်ကိုယ့်ရဲ့ဈေးနှုန်းကဗာလဲဆိုရင်ဗာလဲဆိုရင်ဟွိနှစ်တင်းပေါ့ကိုယ့်ရဲ့ဈေးနှုန်းကဟွိနှစ်တင်းပေါ့ဗာလဲဆိုတော့ရှင်းလိုက်တာပေါ့နော်သူ့ရဲ့ဈေးနှုန်းအခြားတစ်ခုနဲ့ဗာဖြစ်တာလဲရှင်းကြည့်လိုက်တာ relative price နဲ့ရှင်းလိုက်တယ်ဒါငွေကြေးနဲ့မပြောဘူး unit နဲ့ပြောတာပေါ့နော်ဂျုံနှစ်တင်းနဲ့ညီတယ်နော်ကိုယ့်ရဲ့တင်းရဲ့ဈေးနှုန်းဒီဂျုံနှစ်တင်းနဲ့ညီတယ်ဈေးနှုန်းမပါတော့ money unit မပါတော့အကြရာမန်နီနဲ့မေရှားလုပ်ထားတာမဟုတ်တော့အဲ့လိုသိစေချင်တာအဲ့တော့များသောအားဖြင့်တော်တော်များများကတော့မန်နီနဲ့ကုတ်တဲ့လုပ်တယ်သူတို့ nominal variable လို့ခေါ်တယ်အဲ့ဒီနေရာမှာ price ကကောင်းက2ဒေါ်လာ2တင်းတင်းကို2ဒေါ်လာနောက်ဟုတ်ရဲ့တင်းရကြတော့1ဒေါ်လာဒါဆိုရင်ရှင်းကြည့်လိုက်တယ် relative price ကိုရှင်းကြည့်လိုက်တယ်ဆိုရင်ကိုင်းရဲ့တင်းစင်းလုံးဒီဟွိ2တင်းနဲ့ညီတယ်ဟွိ2တင်းနဲ့ညီတယ်ဒါဆိုရင်မန်နီနဲ့မေရှားလုပ်တာမဟုတ်တော့ตัวบาลุขอเลยส่วน relative price ลูกขอเลยตัวนี้อ่ะเพียงบาลุขอเลยส่วนไอ้หลูမျိုးโลซีนะคู่เนี่ยซีนုံးนี่ก็คนไปลุจี้ไล่ไปลุจี้ได้ครั้งมาคุณน่ะบอกเนี่ย many อคันกันน่ะไม่ป่าတော့วิจี้คันกันน่ะไม่ป่าတော့จုံตินตินดีบาเนี่ยหนีเลยส่วนจုံตินตินเนี่ยซีนုံးอ่ะหุ่ย2ตินเนี่ยหนีอ่ะဖြစ်တယ် physical unit เนี่ยตัวต้ายတယ်လို့ဖြစ်သွား physical unit เนี่ยตัวต้ายတယ်လို့ဖြစ်သွားไอ้หลู physical unit เนี่ยตัวต้ายน่ะဖြစ်တဲ့အတွက်ကြောင့်price နဲ့တိုင်းရင်တော့ nominal variable ဖြစ်ပြီမဲ့ relative price နဲ့ပြောပြီဆိုရင်တော့ဘာဖြစ်တယ်ဆိုရင် real variable ဖြစ်သွားတယ်။ကျမအဲ့ဒါပဲခေါင်းထဲမှာရောက်စီကျင်တယ်။ relative price နဲ့တောင်းမယ်ဆိုရင် real variable ဖြစ်သွားတယ်။ relative price လို့ပြောရင် money နဲ့ပြောနေရမှာဟုတ်တော့ physical unit နဲ့ပြောနေရဖြစ်တယ်။ဒါ physical unit နဲ့ပြောနေတာဖြစ်တဲ့အတွက်ကြောင့် relative price လို့ပြောရင် real variable ဖြစ်တယ်။ဒါအဲ့တော့ဒီ power point နှစ်ချက်ထိနားမနေသွားတာပါလား။ကျမလည်းပါတယ်တချက် nominal variable ရှိတယ် real variable တွေရှိတယ်ရှေ့မှာလည်းတော်တော်များများသင်ခဲ့တယ် nominal gdp real gdp nominal interest rate real interest rate အဲ့ဒါ nominal gdp ဆိုရင် real gdp ဆိုရင်များသောအားဖြင့်ဈေးနှုန်းတောင်းလဲမှုကိုလှည့်လို့ရှုလိုက်တာပေါ့နော်ဒါထုတ်လုပ်မှုအတဲ့အကျကိုပဲကျမတို့ကကြည့်လိုက်ရတဲ့သဘောပေါ့ဒီဈေးနှုန်းကပုံနေလှုပ်လိုက်တာပေါ့နော်အဲ့တော့ဒါတွေကိုသင်ခဲ့တယ်ဒီနေ့အဖြစ်ပြောမယ်ဆိုရင်ဒီတတော်များများစိန်နှုန်းကိုမန်နီနဲ့ကုတ်တက်လုပ်တယ်အဲ့ဒါကို nominal variable လို့ခေါ်တယ်ဒါပေမဲ့အဲ့ဒါကိုမှစိန်နှုန်းလုံးနှိုင်းရှင်လိုက်တယ် relative price နဲ့နှိုင်းရှင်လိုက်တယ်နှိုင်းရှင်လိုက်တဲ့အခါမှာじゃ relative price နဲ့နှိုင်းရှင်လိုက်တဲ့အခါကျတော့မန်နီနဲ့ measure လုပ်မလုပ်တော့မန်နီနဲ့ measure မလုပ်တော့ဘာနဲ့ပဲ measure လုပ်လဲဆို physical unit နဲ့ပဲ measure လုပ်တော့ခုနကတော့ဂျုံတင်းရဲ့တုံးရဲ့စိန်နှုန်းဒီဂျုံနဲ့တင်းနဲ့ညီတယ်လို့ပြောလိုက်တာဖြစ်တဲ့အတွက်ကြောင့်ကွန်ဘဲလုပ်လိုက်တာဖြစ်ကြောင့်မန်နီခန်းကဏ္ဍမှာပါတော့အဲ့ဒါဆိုဘာလို့ခေါ်လဲဆိုရင် real variable လို့ခေါ်အဲ့လောက်ရထားရင်လုံလောက်ပါတယ်နည်းနည်းလေးသိပြီးသားတွေပဲသိပြီးသားကိုမှထပ်ပြီးတဲ့အခါကျဘာဟိုပြန်ပြီးတော့ထပ်လောင်းပေးလိုက်တဲ့သဘောပဲ nominal variable တွေကကြတော့ money နဲ့မရှာလို့ပြီးတော့မှ real variable တွေကကြတော့ physical unit နဲ့မရှာလို့ပဲဈေးနှုန်းနဲ့ပြောမယ်ဆိုရင်တော့ real variable တွေက relative price နဲ့ဘာဖြစ်တာလဲဆိုရင်
ผัวเมียไหนเนี่ยหลุดเดียวละป่ะเนาะผัวเมียไหนเนี่ยหลุดเดียวถ้าอุ้มมาเนี่ยที่ถ้าอุ้มมาที่ถ้าเปลี่ยนเนี่ยบ้าถ้ากูมันกูไปไล่ลงยาบ้าเลยที่ brush ที่กูมีอะไรพี่มันนี่เนี่ยลงเก๋ที่นี่อะไรพี่ที่ dish ที่เช้ากูซีดีที่เช้ากูสั่งอะไรป่ะพิซซ่าที่เช้ากูเซ็ตอะไรป่ะถ้ามันนี่เนี่ยไม่ใช่ลงเก๋อะไรมา relative brush เนี่ยยังมีเรามาชิ้นจีอาบ่ะอันนี้ชิ้นจีไล่เด็กข้ามาที่relative ชิ้นจีเลยส่วนใหญ่เนาะกงสีตะคุยเยสีนู้นช้ากงสีเนี่ยทวายลงไล่ตาลูกเปล่าป่ะเนาะ relative price เลยแต่ว่าบาลเลยส่วนใหญ่กงสีตะคุยเยสีนู้นช้ากงเนี่ยทวายลงไล่เด็กอาจารย์ลงจีไล่เด็กข้าจารย์เนาะ price of city price of pizza ป่ะจะตัวละสังห์ city ที่ช้าสังห์ pizza ที่ช้าจะเสพอ่ะลงจีไล่เด็กข้ามาพิจารณาส่วนใหญ่ city ที่ช้ากู one by five pizza เนี่ยยี่เดียวสุดแล้วทั่วละป่ะซีรีส์จะก้าพิซซ่าเนี่ยตัวไล่ดาบอ่ะฟิสิกส์ยูนิตเนี่ยตัวไล่ดาบที่จะว่าแบบไฟพิซซ่าเนี่ยมีได้ป่ะคราวนี้เราเนี่ยน่าเลี้ยงตุ๊กจีบ้าไอ้ที่น่าเลี้ยงล่ะน่าเลี้ยงอะไรที่เช่นโอ้ป้าวีไอ้ดอกถ้า relative price ก็เปรียบเทียบไล่ได้ตัวมาไหมเนาะทีนี้อาจจะซีรีส์เนี่ยพิซซ่าเนี่ยชิ้นจีไล่ดาบอ่ะชิ้นจีไล่ได้ค่ะมาซีรีส์ที่เจ้ากงว่าไม่ไฟพิซซ่าป่ะถ้าสุดท้ายพิซซ่าที่เจ้ากงว่าไม่ไฟซีรีส์เปล่าเลยส่วนแรกเปลี่ยนตัวจีไล่ลงยาดาบเลยถ้า relative price เนี่ยตัวดาบเลยถ้าซีรีส์ที่เจ้ากงว่าไม่ไฟพิซซ่าส่วนใหญ่เนี่ยอาพิซซ่าที่เจ้ากงซีรีส์เปล่าเลยถ้าไม่เปลี่ยนตัวไล่ลงยาดาเนาะถ้า relative price ก็ต้องมองตัวนี้ก็ชิ้นพิซซ่าละว่าแล้ว UN wage ป่ะถ้าเราหูอเมริกาเอาตัวได้อเมริกาเอาตัวได้ไหมส่วน nominal wage กับ W ป่ะตัวนี้อาจจะ price of labor ป่ะเนาะ price of labor ตัวนี้อาจจะจาระตนาอยู่ดอลลาร์สังหาป่ะดอลลาร์สังหาป่ะอาจจะ price the price level อาจจะที่ตัวนี้อาจจะเปลี่ยนไปส่วนที่ upper เนี่ยเปลี่ยนไปแล้วมาตัวมาป่ะเนาะ the price of goods and services ก็จะมีส่วน unit of upper ตัวคู่5ดอลลาร์ป่ะไอ้แล้ว double nominal wage ลดตามมาไล่เด้ price of labor ป่ะตัว wage ลูกอย่างนี้ price on labor เป็น labor เอซิงลงไหมป่ะทีนี้อันนี้ตนาอยู่$15เช่นตนาอยู่$15เช่นไอ้มาคนที่เรียกว่าสามมือเอซิงลงอ่ะ output ตัวยูนิคือ$5เช่นอาจจะ real wage ก็ลดจริงในส่วนนี้เนาะทีนี้อันนี้เปลี่ยนไปส่วนนี้ที่ price on labor ที่ price on output เนี่ยพารุ่งได้เลยส่วนนี้สาไลด์ได้ป่ะเนาะ price on labor price on output เนี่ยสาไลด์ได้ป่ะขนาดนี้ละฮัลโหลโอเคโอเคแล้วไอ้มันจะใช้จีบีบ้านอถ้าเราใช้มาเลยเนาะลูกค้าซีโน่ตนาอยู่$15ซีโน่ว่าจะเราอัพพอร์ตยูนิตกองสินเงินมือสามมือยูนิตซีโน่ว่าจะเรา$5จะเรียลเรทก็ลดจนในส่วนจะบลูไบน์ปีบ้านจะบลูไบน์ปีไม่ใช่เดียวจะเอาถ้า$15งานเนี่ยสาไลท์ได้ส่วนตนาอยู่อัพพอร์ตยูนิตเลยส่วนตัวยูนิตยาถ้าชาวงชาวนี้ลีดเช่นเปล่าไอ้ชาวงชาวนี้ลีดเนี่ยอยู่ดูตัวเจ้าหน้าที่ในบ้านนี่มีละมาสุดถ้าลีดเนี่ยเช่นเปล่าไอ้เนาะยาวาบีเนาะแต่นายลูกค้าชิมเองนับจากเราคุ้นเนื้อมือสามมือเลยทั้งเด็ดแต่นายมาเป็นดอลลาร์สักสิเลยอาบุตรยูเนี่ยมาเปล่าสิเลยสักสิเลยอาจารย์เรียลเรชก็ลดจริงเลยส่วนที่ลูกวัยปีส่วนสาไลเดส่วนแต่นายมาอาบุตรเป็นยูเนี่ยลงนี่เลยตัวที่ยูเนี่ยปะเนาะตัวยูนิตเนี่ยนี่แหละแต่ physical unit เนี่ยตัวไล่ดาบชิดได้ด้วยจ้า average ลูกต้องรู้ยาบาร์เลย nominal จ้าเรา many เนี่ยยาบาร์ชิบาร์เลยแต่นายลูกค้าสั่งอาตัวลาบชิบาร์ถ้า nominal wage เนี่ย average กูเช่าลาบาร์อะไรเนี่ยเลยมาทำปีบาร์ทำเลยเราไม่ชิลาพูดอยู่ซาบาร์เลยเนาะถ้าเรียกจะมาทำรู้ยาบาร์ตัว classical time ขอตอมีส่วนจะบอกว่าบาร์เลยสำหรับตัวตีอยู่ดียาวว่าน้องมีเนี่ยรีเวิร์บรีเวิร์บแต่ขึ้นช้าไปแล้วมาเปลี่ยนแล้วว่าน้องขึ้นช้าไปแล้วมาชิมยาเลยตัวว่าไปฮัลโหลตีอยู่ดียาวว่าน้องมีเนี่ยรีเวิร์บรีเวิร์บนักว่าเควเลยบ่น้องเควเลยฮัลโหลเควอะไรที่เดี๋ยวจะดีคลาสเกย์อีโคโนมิสต์ในเนี่ยที่จะอยู่ปีนี้ชิ้นในเนี่ยพาวเปลี่ยนเลยส่วนมันเนี่ยฟิวเจอร์โลมันบ่งี้จีตัวตู้ละจริงจีเป็นประมาณตัวจุดเดียวเลยส่วนนอมินีเวอร์รีเวอร์ประมาณตัวจุดเดียวเลยแต่หน่อยเวอร์รีเวอร์เวอร์รีประมาณตัวจุดเดียวเอ้ยอะไรโอ้ลาเจนันเนี่ยเอ้ยอะไรโอ้ลาเจนันเนี่ยไอ้ที่ตัวอะไรกันอาจารย์เราทำไมเราต้องนอมินีเนี่ยเวอร์เนี่ยกวยจะกวยเบียร์เราตีตัวไหมนอมินีสุราพันเลยเวอร์สุราพันเลยตีนี่บีบอ่ะนอมินีสุราแมนนี่เนี่ยได้ไหมเวอร์สุราพิเศษยูนี่เนี่ยได้ไหมที่นี่อาบีเบียร์ไม่ส่วน
นามินเนียมันนี่เนี่ยทายเมื่อเรา relative price ก็ใช่ไหมไอ้ relative price ก็คือสกิลยูนิตก็ใช่ละพี่เดียร์เจ้าตัวเรื่อง favorable ทายเนี่ยที่เรารู้เนี่ยไอ้นักคู่กวยจับกวยจับไปมาติดตัวไปส่วนที่ benefit development บอกว่าจะยืดเวทตัวละจริงดีนามินเนียเวอร์เรเวอร์มาไว้ตัวจุดเดียวเดียว but not real variableเว็บเว็บมาตัวพี่ก็มาพิจารณาเลยจะอยู่แต่ยาวเช่นไม่ใช่อู้มาสบายสุดเซ็นเฟอร์แบงก์อ่ะมันนี่สับแรงของเทเวลุ่มไหมเซ็นเฟอร์แบงก์อ่ะมันนี่สับแรงของเทเวลุ่มไหมส่วนนี้สาธุไล่เด็กนั่นสาธุไล่เด็กอยู่ด้วยไอ้มาตีอยู่ดีมาพงเนี่ยมันยังไงได้ไหมแล้วกูอีกคนละแบงก์น้องว่าสีน้องว่าเปล่าเลยนี่สีเดียวกูว่าหนูกูแล้วเปลี่ยนเนาะแล้วกูอีกคนละแบงก์ไอ้มาสีน้องว่าเปล่าตัวเนี่ยปะนี่เนี่ยป่ะอาจารย์น่ะซะตูรตะชาวันนี่ตะชาวตูละได้ขาจ้ะละสีลงบลาวผิดตัวละพูผิดตัวไปละเอผิดตัวหอบพี่อ่ะซะมันพี่สอนทาเลยดิ Central Bank อ่ะเทเบิลเดมันนี่ซัพพลายมันนี่ซัพพลายอ่ะน่ะซะตูไล่ได้สอน Nominal Variable อ่ะ Including Price with Table Monetary Variable Nominal Variable ผิดได้สีลงอ่ะบ่ผิดตาละสอนน่ะซะตัดตัวได้ ใช่มั้ย Relative Price ကိုชาร์จไล่ได้ခါမှာတော့เนาะ real variable ပေါ့တင်ရမြင် including relative price ကြီးရှာကြည့်လိုက်တဲ့အခါမှာမပြောင်း and change remain and change ပြောင်းလဲမှုမရှိဘူးဒါကြောင့်မသိစေချင်တာဒီ power ဘက်မှာသိစေချင်တာက monetary development ဖြစ်ခြင်းဒီ real nominal variable nominal variable ပေါ်မှာပဲတွားပြီးတော့မှအကျိုးတက်ရောက်ပြီးတော့ real variable မှာတွားပြီးမှဖြစ်တာလေအကျိုးတက်ရောက်ခြင်းမရှိဘူးဆိုတာလေးကိုติดอยู่จนาบาจากซันเดอร์แบงก์อ่ะ money supply เนี่ยซะตัวเองนอมินัลเวอร์เรเบิลဖြစ်တဲ့ဈေးနှုန်းနဲ့စတယ်မယ်ဒါပေမဲ့ relative price ဖြစ်တဲ့ real variable ကကြာတော့ not change ပေါ့မပြောင်းဘူးပေါ့เนาะဒါတော့ထပ်ပြီးပြောပါတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ဒီ money supply อ่ะ do not affect the real variable ပေါ့ money supply ဒီ real variable ပေါ်မှာတွားပြီးတော့မှအကျိုးတရားမှုမရှိဘူးပေါ့เนาะ do not affect ပေါ့အဲ့လိုအကျိုးတရားမှုမရှိတဲ့အနေအထားပေါ့အဲ့လိုအနေအထားကိုဘာလို့ခေါ်လဲဆိုရင်စကလုံးလေးတစ်လုံးပြောပါတယ် monetary neutrality လို့ခေါ်ပါအဲ့အသုံးနှုန်းလေးတွေနော် monetary neutrality အစောက်တည်းမှာလည်းရှိပါတယ် monetary neutrality အဲ့တော့ဒီ money supply ဒီ real variable မှာတွားပြီးတော့မှအကျိုးတရားမှုမရှိတဲ့အခြေအနေပေါ့အဲ့ဒီပြောင်းလဲမှုဒီပေါ့နော်ဒီပြောင်းလဲမှုအနေအထားကိုဘာလို့ခေါ်လဲဆိုရင် monetary neutrality လို့ခေါ်ပါတယ်ဒါ money supply တက်မယ်ဆိုရင်เทเวตได้ยิน nominal price ก็ပဲเทเวตตัดออกมาป่ะเนาะดี relative price ပေါ်มาตัดပြီးတော့มาเปลี่ยนได้หมู่บาဖြစ်တာလဲမရှိဘူးပေါ့အဲ့ကြတော့ဘယ်လိုเปลี่ยนလဲမှုမရှိတလဲဆိုတာကိုပြန်ပြီးတော့มาရှာတာပါတစ်ချက်ကြည့်လိုက်ဘယ်လိုတစ်ချက်ကြည့်ကြည့်ပြပါမြင်ပါလားမြင်ပါတယ်ဒီနှောင်းကတက်သွားတယ်ဟိုဘက်က15 30 CD တခြားက 1.5 ပြီးသားပါပဲ nominal price ကတည်းပဲတက်သွားတယ်30 20ဒါပေမဲ့ CD relative price ကိုရှာကြည့်လိုက်တော့ CD တခြားက 1.5 ပြီးသားပါပဲဒါကြောင့် relative price က is unchanged မပြောင်းပါဘူးအဲ့လေကိုသိစေချင်တာပါဒါကြောင့်မို့အဲ့ဒီအချက်ကလေးနားလည်ရင်ရပါပြီဒီတိုင်းမဲ့ real rate WYP ကလည်းမပြောင်းဘူးပေါ့လောက်ခလည်းအမှန်လောက်ခလည်းမပြောင်းဘူးပေါ့เนาะအမှန်လောက်ခလည်းမပြောင်းဘူးအဲ့ကြတော့အမှန်လောက်ခမပြောင်းတာဖြစ်တဲ့ကြောင့် quantity of labor supply does not change quantity of labor demand does not change to the employment of labor does not change သူက money ဒီတစ်ခါလေးဇေနုံလောက်ခဇေနုံတွေကတက်ချင်တက်ပြီမယ်တကယ်တမ်းကျတော့ quantity of labor လည်းမပြားမှု labor supply လည်းမပြားမှု labor demand လည်းမပြားမှုအရေးတွေလည်းမပြားမှု total employment of labor labor force ပေါ့နော် total employment of labor လည်းပဲဖြစ်တာလေမပြားမှုအဲ့လိုမပြောင်းတာဖြစ်တဲ့အတွက်ကြောင့်ဒီတိုင်းမဲ့ real rate WV ကလည်းပဲ remain unchanged ပေါ့မပြောင်းလဲဘူးဆိုတာကိုတွေ့ရပါတယ်တဲ့ဒါကြောင့်မို့ဒီ all resources တွေပေါ့အခြား resources တွေရဲ့ employment တွေကလည်းမပြောင်းဒါကြောင့်မို့ဒီ economy မှာရှိတဲ့ money supply ကပြောင်းနေမယ် economy မှာရှိတဲ့ total output ကလည်းပဲ is also unchanged အဲ့လိုဒီသိကြတာပါ is also unchanged ပြောင်းလဲခြင်းမှာဖြစ်လဲမရှိဘူး total output ကမပြောင်းဒါမို့ money supply ပြောင်းခြင်းနေ nominal variable ပေါ်မှာပဲတွားပြီးတော့ effect ဖြစ်တာပါ real variable မှာတွားပြီးပါဖြစ်တာလေအကျိုးတက်ရောက်ခြင်း မ
ม่ชีบาวแล้วเมื่อเราจูดได้ยาวเช่นไม่ชีบาวคุณอะไรท่านเนี่ยเสพยาตัวบิดาเสพอะไรน้อมินีบอมมาเวตัวบิจูดได้ยาวตาบ้านั่นทุกข์อะไรส่วนยิ่งเมื่อลูกค่ะเนาะยูเอริชบอมมาเลยตัวบิดามามาเปลี่ยนมาอู้ตัวบิดูเลยสุดาคนเดียวลีบาสับนั่นคนเดียวลีบาเทมันตุเดอันปล่อยไม่เนี่ยเปลี่ยนเงินไม่ชีบาวแต่จำว่าเมื่อยูเอริชก็เลยมาเปลี่ยนมาอู้ที่ไหนเมื่อ employment มาเปลี่ยนตัวด้วยช้ากับบิดเดอร์ตัวช้า employment นี่เลยมาเปลี่ยนมาอาจารย์ resources ที่ employment เนี่ยเลยเปลี่ยนตัวละไม่ใช่จ้า economy มาชีเลยตัวเดอเอาปุ๊กกันเลยไหมอันเชยมาเลยเอาเนี่ยจะมาพิจารณาเลยไม่ชีบ่าวมันนี่ supply เปลี่ยนตัวลูกตัวเดอเอาปุ๊กเลยมาพิจารณาเลยไม่เปลี่ยนอันนู้นมาเปลี่ยนลูกแต่คุณน่าดูอ่ะทำไมกองสี่ดีเอ็มสามมูลีทำไมแต่ละเรื่องมา supply ไล่เต็มละลูกสี่น้องอ่ะมาพิจารณาเลยแต่ละละพิจารณาอันนู้นมันนี่ supply ที่ you value ประมาณตัวบิดามาตัวน้อง effect พิเศษมันพิเศษเลยป่ะเนาะอันนู้นอันที่หาบาลูกขอเลยส่วน monetary neutrality ลูกขอมาเลยอันนี้อันที่น้ำเลยตัวละป่าวละน่าเล่นมาเลยดิเชนอ่าส่วนจะมาที่นี่มาว่าบอกที่แค่เรื่องเนี่ยส่งแต่ตัวบาเวคุณอะไรถ้าเขาดมีป่ะคุณอะไรน้องมีเนี่ยเรื่องเนี่ยค่อยช้าละป่ะเนาะอันลูกค่อยช้าไล่ตาลูกทำมันนี่เนี่ยประเด็นเนื้อทุเรียนที่เราพูดพอเปล่าเลยส่วนเราเรื่องอีกโนมีก็พอเปล่าพี่ป่าเลยแต่จะเราอีกโนมิสอันนี้ส่วนเราเรื่องอีกโนมีก็พอเปล่าเลยลูกยงจีป่าเลยแต่เราเชื่อตามาเราที่งูจีย่องตัวไม่สูงที่ส่วนเราอยู่ในบริบทประมาณส่วนเราแฟบสีไหนเนี่ยส่วนเราเราทำเป็นสีแบบตัวมาพี่ป่าเลยส่วนเราพี่ป่าตัวเราพี่ป่าเลยแต่ไอ้คันลูกส่งแต่ตาพี่ป่าไอ้คันลูกเนี่ยจะมาเล่นเนี่ยส่งแต่ตัวมาพี่ป่าเลยไอ้ที่นี่เดี๋ยวนี้ที่จะทำไปเราจะมาเล่นเต็มมาเลยเต็มมาเลยบอกกูพันกูยงจีอยากจะรับเนาะไอ้จ้าเราที่ velocity อยากจะเราเนี่ยพี่จะเสียเสียมาพี่บาร์เลยไอ้ที่น้ำเลยตัวละป้าตัวบาร์ละน้ำเลยบาร์เลยน้ำเลยบาร์เลยที่เชี่ยเอาบาร์วิน้ำเลยเนี่ยเราเนี่ยพี่ลาบีส่วนเนี่ยเนี่ยเราพัฒนาอะไรบ้างสาวเทมาพันเลยยาบาร์เลยสาวเทมาเลยกงลุงบาร์บาร์เลยเราจะการจะมาเบลเจนังอ่ะเนี่ยพี่จะยังจะมาไม่ชอบหรอกซาซายจะมาเชิญเซนายซาลันเนี่ย presentation ต้องคู่เนี่ยจะมาสามารถไปได้แล้วจะคู่จะมาจะคู่เจนเนี่ยประตูแม่มีเลยประตูแม่มีนายงานนี้เบี้ยวต้องว่าจังเลยหายนะที่เชื่อไม่นายงานนี้เบี้ยวต้องว่าจ้าเราจะมาเชิญเนี่ยเพื่อนายกงปีเลยนายงานไอ้แต่เพื่อนนายงานตะคุเราเปรียบพี่จันเนี่ยนายงานตะคุเวจันว่าละอะไรกันพี่ตาหน้าไม่ชิบาวเพื่อนนายเนี่ย presentation อ่ะพี่ตัวละพี่ป่าเลยก็ลงเลยอินดิเคเตอร์อยู่ในนั้นแหละตัวเลยลูกจะมาเราอยู่ซาลาบอนอินดิเคเตอร์ได้ปุ๊บพี่ส่งเลยตัวชิบาร์บอนจะมาไอ้ลูกอินดิเคเตอร์ใช้อะไรสุดเลยจ้าลูกชิบยาจันลูกตาซาซายน์ซาซายน์โอ้ presentation ตัวมันจะได้ลูกลูกไปไล่เด็ดตัวบ้าไปคุณเอาไปส่งอินดิเคเตอร์ได้ไม่ยากละแต่พี่พี่เนี่ยมา employment นี่เอาปาลาบี employment นี่ปาลาบีหรือว่า first ปาลาบีโอ้ใช่จิโลยาวนายงานทุกคนมาก็รู้จะมาช่วยจันเนี่ยประตูแม่มีจะมาช่วยจันเนี่ยฉันรู้เนี่ยส่วนนี้ไม่สมบูรณ์จันเนี่ยประตูแม่มีอาจจะไม่ได้แต่จังแต่ตาอายุไซต์ตาเนี่ยเนี่ยสุดท้ายคนละงานเสียก่อนทำไมเสียงานเสียก่อนทำไมเสียเดี๋ยวเนี่ยเสียก่อนทำไมเสียเอาเหรอพี่งานสั่งหรือเปล่าล่ะเอาเกินโอเคไม่น่าพอใช่จะมาไม่มีเดี๋ยวสมมติซื้อว่าแต่เราอายุไซต์ตาบ่เนาะเดี๋ยวเนี่ยเสียก่อนทำไมเสียเดี๋ยวมันติดจะมาเราเสียดีไว้น้ำเหลือจะไอเซเมลจะมาเก่าเก่าเท่าๆเสียดีจ้าไอเซเมลจะคู่เราจะมาดูสุนิบุจะมาดีดีสุบิยาจะมาดูสุนิจายองจีเกะบ้าสุบิจะมาเปลี่ยนเกะเลยจะมาจุลิกุสีอ่ะปะเนาะฉันนึกจะมาอุปยันลูกบีอาเมจุลิกุสีเลยไอ้ลิกุสีแบบเจ้าไอ้ลิกุเนี่ยพี่จะเซนายมาสลายจ้าปะอันนั้นนายที่เนเน่ช่างลีเวนเนเน่สุบิเตนายเนี่ยสมสุบ่าวกูเนเน่อาศิตาบ้าเนเน่เนี่ยเสด็จลงรำยานแล้วเนเน่โมลาตลูกแต่จำถ้าส่วนจะมาเยาะบ่าวเนาะแล้วพี่จะเซนายเปลี่ยนด้วยบ้าไหม